အိန္ဒိယဝယ်ဆာလက်ချာယောတရားနှလုံးသွင်းကြတရားပဲအာယုဝိချာရှင်ဒီဝရမြတ်စွာဘုရားတော်နဲ့2560ခုနှစ်မြန်မာပြည်ဘုရားတော်တွေ1380ပြည်နေရာဇလမ်းကြီးော3ရက်နေ့ခရစ်တော်2019ဇန်နဝါရီလ23ရက်နေ့ဗန္ဒီမျိုး24လမ်း80နဲ့83လမ်းကြားရှင်ကြီးမြတ်စွာဘုရားဝင်အတွင်ရှင်ကြီးသာဓမ္မယုံတော်ကြီးအတွင်၌ဗန္ဒီမျိုးမှာရှိကြကုန်သောပရိယတ်တွေဝင်သောပရိပတ်တွေဝင်သောဆရာတော်သံဃာတော်ရှင်မြတ်များနဲ့လေမလေးမှာရှိကြပါသောဆရာတော်ဘာရှင်မြတ်တို့၏ဘုန်းကြီးကံရေးမေတ္တာရေးဘောဝါဒအရှင်တို့ကိုခလုံးရေးဘုက္ခမွေရမလေးမှုစေရံကုန်တောင်းတာဓမ္မတန်တိမိုးဝိပဿနာဤသာအကြောင်းတိုင်းခြင်းများနှင့်မြန်မာနိုင်ငံလုံးဆိုင်ရာဓမ္မတန်တိဘုက္ခဝိပဿနာမြန်မာရေးဌာနတို့၏ဤနိုင်ငံအကြောင်းနိုင်ငံတော်မဟာဗုဒ္ဓနာစရိယဓမ္မပရိကဘုဇ္ဇနာဣဒ္ဒတရာကဝါသာသနာပြုအကျော်ဓမ္မလန်ကြီးဆရာတော်ဘုရားကြီး၏စီစဉ်ညွှန်ကြားမှုဩဝါဒကိုခံယူ၍ခொနည်းတိုင်းတိုင်းမိငယ်တရားစကံဘုရောဖြစ်မြောက်ရေးအတွက်ဘုဂဝိပဒနာတရားစဉ်ဖြင့်လုံလန်းစဉ်ပြန်ပွား၏ဓမ္မရတိသာသနာ့ကပြမဝေယဝန်စာအလုံးစုံသောလူချင်းများများမှာဥဆောင်၍ဒီပန္နာကုသလဒါနာသာသနာပစ္စယလောကအသိဝင်လူရှင်ကြီးများနှင့်ဒီကြားဓမ္မဒါနာကုသိုလ်ရှင်တိတိယောဤပစ္စယလောကကိုခံယူကဝေယဝန်စာလူငယ်မောင်ငယ်ပေါင်းတို့၏လောအားဒါနာကိုခံယူလျက်ဒေသမမြတ်စီရင်ခြင်းမှပြုလုပ်အပ်သောနိဗ္ဗာန်ကုသလဒါနသာသနာ့ပစ္စယလောကအသိဉာဏ်တစ်ဆက်တစ်ချိန်မြောက်စူပေါင်းရည်သက်ချအလူတော်မြေလာအိမ်မက်နဲ့ခွန်ရက်တိုင်းတိုင်းခြင်းမှပြုလုပ်အပ်သောဓမ္မဒသိမူဟိပတ္တနာမိငယ်တရားစကံဝဉ္ဇီယနေ့3ရက်ရောက်တော်တည်ဘယ်မှာတော့နေဝင်နေတယ်ဗျာတဏှာကြီးမှနှစ်နာရီအချိန်ကြီးဦးဇင်းမြာကျေးဇူးဆရာဝါကြပြီဘုရားတော်ကနေရာတော်ကတန်ရုပ်ပါဠိတော်ပရိစ္ဆာသမုပါဒခန်းနဲ့ခဏဝကတန်ရုပ်ပါဠိတော်သစ္စာတန်ရုပ်ပါဠိတော်ဓမ္မသင်္ကတိပါဠိတော်နဲ့မဟာသတိပဋ္ဌာနာသုံးဝိသုဒိမပါဠိအရဟံကိုအချိန်တိုင်းကျေးဇူးဆရာဝါကြအပ်တော်အရှုကံနဲ့အရှုဉာဏ်သင်္ကန်းတရားအမတ်နဲ့တရားတော်ဤတရားတော်မြတ်ကြီးကိုမောကြမနာချင်ကြသည်မိပါတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကတို့တာဓမ္မညေသောဘုရားရှင်ကိုလောမြတ်ကြီး၏ဂုဏ်တော်အာယုံပြု၍နမောတတသုံးခြင်းဖြင့်ရှိခိုးပူဇော်ကရောလိုက်ကြပါဦးစို့နမောတန္တာဘေဒဝါတောဘေဒဝါတောဓမ္မသံဃုတ္တနာနမောတန္တာဘေဒဝါတောဘေဒဝါတောဓမ္မသံဃုတ္တနာနမောတရားပွဲဆက်လက်ကြရအောင်မ
ฉันทังยะระตะกิริยาโพภิญสิฉันตะตุไถวิหวจาลันตังเตยธรรมะญาโพอายตวะสิมะตวะเมสะละไนมะตะนะยะบาวิอาลังโยคะปองตุระวังโนโยโยสินโนขณะเยวิปัตตนาลุตตะโกชุสาเมโยวามยาอัตตุเณคามาอาชีโตท่องปันဖြစ်ပါသည်ရင်จุงาဆိုပြီးတော့ดาวสินโนအခြေခံသဘောတရားပိုင်းမှာနေပြီးတော့ဓာတိရှုပံဓာတိရှုဉ္ဇဓာတိကမလဓာတိဝိပัตตนาဒါတော့ပြည့်ညံ့ပဲဒါကတော့ပရမပဲလို့သဘောတရားပိုင်းကိုဦးစင်းလို့ဒါရှိပိုင်းမှာသွားပြီးတဲ့အရှုခံသင်္နန်းနဲ့အရှုဉဏ်ဆိုတဲ့သဘောတရားများကိုဒါတော်ဝန်ဋိလေပိုင်းတဏှာရကနေပြီးတော့ဒါနှစ်နာရီအချိန်မှာတရားစင်နဲ့လုပ်ငန်းစင်မှာအဓိကထည့်ပေးရတာဖြစ်ပါတယ်။ဒါလည်းဒီမှာတော်တော်လိလာမတရားမှာတော့ဒီအရှုခံနဲ့အရှုဉဏ်ကိုပိုင်းနဲ့စွာတော်ပေါ်ပါပြီဆိုရင်အလုတ်ပေတရားကိုအလုတ်တင်တရားတော်တဲ့ဆောင်မှာမြန်မြန်ဆန်ဆန်ခရီးရောက်တယ်အဲဒါကြောင့်ဆင်းရဲရှုခံပိုင်းကတော့ရှိပိုင်းကခန္ဓာဝအိုင်နတ်ဆန္ဒပါတတ်သက်ရှင်ပါနောက်ကံနုပဒနာတတိပဒစိတ္တနုပဒနာတတိပဒဝေဒနာနုပဒနာတတိပဒဓမ္မာနုပဒနာတတိပဒဆိုပြီးတော့အဲတတိပဒတရားပိုင်းက၄ပါးအဲ့တော့ကတော့တိကျရုပ်တိကျရှိမှတဲ့တော့ပထမဒီသောအာဘောဝါယောဆိုတဲ့အဲ့ဒီဘက်ကဥစဉ်တို့မဟာမူလေးပါတတိလေးပါဒါရှုတံသဘောတရားလေးနဲ့နောက်ရှုညာမဲ့တော့မဂ္ဂင်၅ပါးမဂ္ဂင်၈ပါးအဲ့ဒါကိုသိလို့ရှင်မိုးဆရာတို့ပြန်ပြတော့ခန္ဓာမှာပေါ်လေမြတ်ဟာအရှုခံတရားပဲပဲအဲ့ဒီအရှုခံကိုမှုပြီးတော့မှနောက်ကရှုညာဆိုတာကဖြစ်ရအဲရှုဉာဏ်ရဲ့သဘောတရားတွေဖြစ်ပြီးရင်ပြတ်တာပဲရှုဉာဏ်ကတည်ပြီးရင်ပြတ်တာပဲအဲတော့ဘယ်ဓမ္မလေးပဲပေါ်လာပါလားပေါ်လာတဲ့ဓမ္မဟာအရှိဓမ္မချုပ်ပြီးတော့နောက်ဓမ္မအစားပြုတဲ့အတွက်ကြောင့်လို့ရှုဉာဏ်ဟာရှင်ရဲ့ဖြစ်ပြီးပြတ်လို့လောကသစ္စာအဲနောက်တစ်ခါကျတော့နောက်မှရှုဉာဏ်ကတော့တည်ပြီးပြတ်တယ်ပြောတော့ငတ်ကသစ္စာမတ်ကင်လို့အဲဒီအချိန်မှာရေထဲမှာငြင်းအင်းနေကြတာသမုဒိယသစ္စာပြီးလာတယ်သမုဒိယလေးချုပ်ရသိရငြင်းရကဒီလိုလားသစ္စာအသစ္စာလေးတဲ့သဘောနဲ့ကိုသွားဝေးရတော့ကတော့အဲဒါတော့ပိုင်မှန်နိုင်နိုင်ခန္ဓာရဲ့ဖြစ်ချင်းပြချင်းကိုသိရတယ်အဲ့လိုသိဆိုတဲ့နေရာမှာလည်းဖြစ်ပြည့်စုံသွားဝေးရတော့ကအဲရှုခံအရှုဉဏ်ဆိုတာပိုင်နိုင်စွာသိထားတယ်ဒါရှုရသည်မှာရှုရရှိမယ်ရှုရကရှုတယ်တရားတော့ထိုင်နေတယ်တရားတော့ရှုမှတ်နေတယ်ဟိုချင်းနေတော့ပြလိုက်တယ်ဒါပေမဲ့ဟိုရှုတယ်ကဘာမှမသိအဲဒီကအရှင်ဉာဏ်ဆိုတာဘလို့ဘလို့ပေါ်တော့မှမသိဘူးဆိုရင်လည်းအဲဒါတော့အချင်းကြီးကပြစ်ဆက်လိုက်အချင်းကြီးကပုံသွားတယ်အလုတ်ထဲမှာတိတ်တော့မတွေ့ချင်ဘူးအဲဒါအလုတ်လုတ်တဲ့ခါမှာအစင်ပြပါလေကျွန်းကဆိုတော့ရှိပိုင်းကရှိတာကိုစုပါတယ်တော့အဲခန္ဓာ၅ပါးခန္ဓာ၅ပါး၅ပါးပါဗျာအဲနောက်ကဦးစင်းကရှိဉာဏ်ကြတော့မဂ္ဂင်၅ပါးမဂ္ဂင်၈ပါးပိုင်းကနေပေါ်မယ်ဒါဒီဆင်းလေးကိုမနေ့ကဦးဇင်းတို့ပြခဲ့တဲ့ဆင်းလေးကိုပြန်ပြီးတော့ရုပ်ကြည့်အောင်ဒီပိုက်လေးကရှေကအရှုကံနောက်ကရှုဉဏ်ရှေကဖြစ်ပြက်နောက်ကလက်အရှုကံကဖြစ်ပြက်အရှုဉဏ်ကဖြစ်ပြက်အရှိကိုအသိနဲ့လိုက်ရရှိရမှမရှိတဲ့သဘောလေးကအရှုကံနောက်တိတိပြတ်သွားတဲ့သဘောလေးကရှုမှဘာနဲ့လဲရှုနေရတာပါ။ဒါရှုမှခန္ဓာ၅ပါးချိန်လိုက်တော့ဘာလဲဆိုရင်ဖောယံခံစားမတာပြုခြင်းဤဝိညာဉ်အာရင်ခန္ဓာမှာခန္ဓာ၅ပါး။အာပါပါ။ဒါလည်းစူးကြည့်ရပြီးအလုံးပူဇော်ကြည့်တော့ရှုကံတရားခန္ဓာ၅ပါးဆိုပြီးမှလူပဲI'm not so loud. I'll get you see.
ရှင်ကမှာဆရာတော်ကကြီးကြီးမိတ်လာတယ်။ခေါင်းတွေကားတွေရှင်တွေလက်တွေဦးသိမ်းမှာတွေတောင်းတဲ့ပုဒ်တာတရားတွေ။အဲဒါတွေတော့ပြီးတော့ဥပဒနာပြင်ရှင်နေ။ဒါကြောင့်ဦးဇင်းတို့ဥပဒနာကိုရှင်ကမ်းမှာဆရာတော်ကြီးကကြီးကြီးမိတ်လာတယ်။ခေါင်းတွေကားတွေရှင်တွေလက်တွေဦးသိမ်းမှာတွေတောင်းတဲ့ပုဒ်တာတရားတွေ။အဲဒါတွေတော့ပြီးတော့ဥပဒနာပြင်ရှင်နေ။
အထည်ရှိရမှာလားသဘောလေးလားသဘောလေးပါဗျာ။ဒါသဘောဆိုတာမှန်ပြောတာလားပရမတ်ရဲ့ဘောလားပရမတ်ရဲ့ဘောပါဗျာ။ဒါလည်းတော့တော်တော်စလို့ဒါရှိတဲ့နေရာမှတ်တဲ့နေရာမှာဒါဒါလေးကမိမိရှိပံပြီးလုံးရဲ့တန်တန်ပုံကံနမိတ်ကင်းစင့်နေတဲ့သဘောများတတ်တတ်ဒီလိုအဲ့ဒီပေါ်လာတဲ့ရှိမှာအလိုလိုပေါ်လာတာအကြောင်းကျိုးတာအကြောင်းကျိုးပါအကြောင်းဒီပရိစ္ဆာအကျိုးဒီသဘောပါအလိုလိုတာအကြောင်းကျိုးတာအကြောင်းကျိုးပါအကြောင်းကျိုးတည်တဲ့ဉာဏ်ပြောပါဦးနဲ့အကြောင်းကျိုးတည်တဲ့ဉာဏ်ပြောပါဦးနဲ့အကြောင်းကျိုးတည်တဲ့ဉာဏ်ရှိကံကိုပေါ်လာကလေးကသဘောလုံးကသိရမှာအလိုလိုပေါ်လာတာအကြောင်းကျိုးတာအကြောင်းကျိုးပါအကြောင်းကျိုးပဲလို့ဉာဏ်ထဲမှာရှင်တန်တရားကိုစိတ်ကိစ္စပေးပါလားဒီတော့ကျူရီယာတရောင်းတော့ခန္ဓာပါမှန်သိရင်ဒိဋ္ဌိပြောက်ပါအဲဒိဋ္ဌိနဲ့ဥစ္စကိတာတွင်တရောင်းတော့ဒီမှာဘာမင်းမင်းဒီမှာသောတာပန်ဉာဏ်ဉာဏ်ဒီပြောပါရဲ့လေသောတာပန်ဉာဏ်ဟာသောတာပန်ဉာဏ်ဒုနဲ့ကိုပြောပါဒိဋ္ဌိနဲ့ဥစ္စကိတာပြောပါရဲ့လေဒိဋ္ဌိနဲ့ဥစ္စကိတာခန္ဓာဆိုရင်ဘုဒ္ဓနန္ဒာပြောပါဒိဋ္ဌိနန္ဒာဒိဋ္ဌိကျင့်တဲ့ဆိုရင်ကုသဏ္ဏံပေါ်တဲ့တရားကိုသိလို့မလို့လားဟုတ်ပါရဲ့ဉာဏ်ပေါ်လာတဲ့သဘောတရားလေးကအထည်ရှိရမှာလားသဘောရှိရမှာလားသဘောရှိပါလားအဲ့ဒီသဘောတရားလေးကိုဒါပရမတ်ရဲ့ဘယ်ကကြည့်ရမှာဖောက်ပြန်တဲ့သဘောလေးကပရမတ်အဲ့တော့ဆိုလို့နာမပြညာတိုင်းရတဲ့နာမပြညာမိနာမအဲ့တော့ဆိုလို့ဆိုဝိသမန္တပြညာတွေလည်းသုံးတယ်ဝရှိတရားကိုနားလည်အောင်ခေါ်သမုဒ္ဌာအဲ့တော့ဒီနေရာမှာဒီနှစ်ပိုင်းပြောရမှာကတော့ဒီဖောက်ပြန်နေတဲ့သဘောလေးကပရမတ်အဲ့တော့မိနာမတို့ကရုပ်လို့ပြောလိုက်တာကပြညာအဲ့ဒီတော့ဆိုလို့မှတ်သားတဲ့သဘောလေးကပရမတ်အဲ့တော့တင်ညာခန္ဓာလို့ပြောလိုက်တာကအဲတင်ညာပဲတင်ညာလို့ပြောလိုက်တာကပြညာပေါ့နော်အဲဒီဘက်ကဥစဉ်တို့အဲကြည့်လိုက်တော့ကျွန်တော်ဝေဒနာဝေဒနာခန္ဓာဆိုတဲ့အတိုင်းပဲခံစားတဲ့သဘောလေးကပရမတ်အဲ့တော့ဝေဒနာလို့ပြောလိုက်တာကတင်ညာအဲလိုကတင်ညာတော့မှတ်သားတဲ့သဘောလေးကပရမတ်တင်ညာလို့ပြောလိုက်တာကပြုပြင်တဲ့သဘောလေးကပရမတ်သင်္ခါရလို့ပြောလိုက်တာပါပြင်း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 ငါလို့ပြောလိုက်တာပါဝိညာဉ်ဆိုတာသိနေတဲ့သဘောလေးကပရမတ်ဝိညာဉ်လို့ပြောလိုက်တာပါပြင်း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 နဲ့ပရမတ်ပြောရရင်လည်းပြင်းပြင်းနဲ့ပရမတ်မှန်တော့ဒါခန္ဓာ၅ပါးရှိဖို့ကိုခွဲဖို့ဒီမှာပြင်းပြင်းပြင်းနဲ့ခွဲဖို့သိရတော့ရုပ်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 လို့မရှိနဲ့ဝေဒနာဝေဒနာလို့မရှိနဲ့ပညာပညာလို့မရှိနဲ့သင်္ခါရသင်္ခါရမရှိနဲ့ဝိညာဉ်ဝိညာဉ်လို့လက်ကမရှိနဲ့အဲဒီတော့ကျတော့ရုပ်ရုပ်ရုပ်လို့မရှိနဲ့ကျွန်တော်ကဘာရှိရမှာလဲရုပ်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 လို့ဥစ္စာကပြောရမှာလားရုပ်ရဲ့သဘောလေးကရုပ်ရဲ့သဘောလေးအဲသဘောလေးကဟောင်းပြန်တဲ့သဘောပြောပါဦးမယ်ဟောင်းပြန်တဲ့သဘောကဲဝေဒနာဝေဒနာလို့ရှိရမှာလားခံစားတဲ့သဘောလေးခံစားတဲ့သဘောလေးအဲရုပ်ဆိုတာသိစရာဟောင်းပြန်တဲ့သဘောလေးကရှုနေတယ်သိစရာကိုသိရမှာနော်အဲဒီတော့ကဝေဒနာဝေဒနာဆိုတာသိရမှာဘာကြောင့်ဝေဒနာသိရလဲဆိုတော့ဝိညာဉ်ဝိညာဉ်လည်းရုပ်ကိုရုပ်လို့သိရဆိုတော့ကသက္ကာရီစင်အောင်လို့ဒါဆိုရင်တော့ရုပ်ရဲ့သဘောလေးကဖောက်ပြန်တဲ့သဘောလေးပါလားဖောက်ပြန်တဲ့သဘောလေးပါလားအဲဒီတော့ပျက်စီးရပျက်စီးရသဘောလေးကိုတွေ့တဲ့တော့သက္ကာရီစင်ပြန်ပြီးတော့နောက်တဲ့အစားလို့တော့ပြီးတော့အုပ်စရာလေးစင်ကိုယ်တိုင်ရင်ကိုယ်တိုင်တွေ့တော့တန်လျာကင်းတယ်တန်လျာကင်းရင်ဉာဏ်အလင်းလာနိုင်ပါလေခန္ဓာဘောပါရောက်ဉာဏ်ရောက်တာအလုံးပြောခန္ဓာဘောပါရောက်တဲ့မြောက်တော့သူပြောက်တာအေဒီပြောက်ခန္ဓာဉာဏ်ရောက်အေဒီပြောက်ပြောပါရဲ့ခန္ဓာဉာဏ်ရောက်အေဒီပြောက်ဒိဋ္ဌိပြောက်မှာနိဗ္ဗာန်ရောက်ဒိဋ္ဌိပြောက်မှာဘယ်ရောက်မှာနိဗ္ဗာန်ရောက်ဟာနိဗ္ဗာန်ဆိုတာဘယ်တော့လဲဒိဋ္ဌိတန်လိုက်နေလက်မခံဘူးလေပြန်နော်မှန်ပါဘူးဟာဒါကြောင့်မလို့ဘယ်တော့လဲဒိဋ္ဌိတန်လိုက်နေတာလက်မခံနိုင်ဘူးဘုရားဘယ်တော့လို့ဆိုတော့ဒိဋ္ဌိပြောက်မှာတာလေနိဗ္ဗာန်ကိုရောက်နိုင်မှာအဲ့ဥစ္စာကဥတ္တရီဘုရားရတ္တဘုရားရှင်တိုင်းဘုရားဘုရားမြတ်ကြီးနဲ့ရှင်မောလာတို့ကိုပြန်ကြည့်ကြည့်။အဲ့တော့ရှင်ရတဲ့ဒိဋ္ဌိပြုတ်မှတာလေ။ဒိဋ္ဌိမပြုတ်ဘဲနဲ့တာလေ။ဘုရားတော်ဒီဘက်ကဒိဋ္ဌိဥတ္တရီဒိဋ္ဌိစင်ကြရမှာဘူးဗျာနော်။အာဒိဋ္ဌိဥတ္တရီဒိဋ္ဌိစင်ကြယ်မှတာလေ။ဒါတော့ဘုရားဥစ္စာကအယူဝါဒစင်ကြယ်မှနိဗ္ဗာန်ကလက်ခံမှာ။ဒါကြောင့်ပုထုဇဉ်ကနိဗ္ဗာန်ကလက်မခံဘူး။ဒါတော့ဘုရားဥစ္စာကပုထုဇဉ်ကတော့မသုံးတဲ့ဘုရားလက်ခံနေတာဘူးဗျာနော်။အဲ့ဒါတော့မှတော်တော်အများဆုံးလက်ခံတဲ့နေရာကလည်းရှိသေးတာဘူးပြန်တော့အဲ့ဒါအများဆုံးလက်ခံတာပဲလေးဘုံပြန်တော့အမျိုးလုံးနဲ့ပြီးအောင်ပြောလိုက်ပါဒီတိုင်းသွားနေဆိုမျိုးလုံးနဲ့မေးရမှာဆိုတော့အဲ့ဒါအများဆုံးလက်ခံတာကတော့အပယ်လေးဘုံကလည်းလက်ခံတာဒါကြောင့်အပယ်လေးဘုံကလက်ခံတာ
ပမတ္တတအပါယဇတ်တာတော့တက္ကရာတိတာပါဠိလိုပါအဲ့တော့မြေလျော့တဲ့ပုရုဇဉ်ရဲ့အမြဲနေခြင်းပယ်လေးဘုံဗျာမေတရားမေတန်ခါမေဒီတော့ဝိပဿနာတရားတွေကြည့်နေတာခန္ဓာပေါ်မြင်ရမှာမေ့နေတာဒီတော့ကုသဏ္ဏရှိတဲ့တရားကိုကိုယ်မရှိနိုင်ဘူးမေ့နေတာလေဒါကြောင့်တော့ဘုရားလိုနေတိုင်းအသက်ရှင်နေတာအဲ့အသက်ရှင်နေတဲ့ဘောတွေဖြစ်ဖြစ်ကိုယ်ကမေ့ကြဘူးဒီတော့တရားဆိုတာဝိမုတ်ဥပြတဲ့ခန္ဓာထဲမှာပဲတရားဆိုတာဝိမာနခန္ဓာထဲမှာခန္ဓာထဲမှာပါဗျာအဲအောင်ဆိုလို့ရှိစရာတော့များတာတရားပြောတော့စိတ်မှာရှာတရားပြောတော့ဘာလဲစိတ်မှာရှာဘုရားပြောရင်ရွှေကြီးမြင့်ကိုလာရှာပါမယ်ဗျာအလုံးကြီးတရားပြောရင်လည်းရှားပါစိတ်မှာရှားအဲစိတ်မှာရှားတရားပြောတော့စိတ်မှာရှားတရားပြောတော့ဘာလဲစိတ်မှာရှားကဲသတော်လည်းစိတ်ဆိုတာဖြစ်ပြမဲ့ပြိတ္တရှင်နှလုံးသားထဲမှာဉာဏ်မရဘူးဒါညစေညစေဆရာတော်ကြီးရဲ့နှလုံးသားကိုတရားတည်ဖို့ရတယ်တော်အခြေရင်တိုက်တွန်းနေတာပဲနော်ဖြစ်ပြမဲ့ပြိတ္တရှင်နှလုံးသားထဲမှာဘာပွင့်တရားပြောပါဘုရားပွင့်တရားပြောပါဘုရားပွင့်ဒါတကယ်လို့သိမှမဲ့လောဘတွေထောက်နေတယ်လောဘတွေပြည့်နေမောဟလားမကြည်မဲ့ချက်ဖြစ်နေတယ်ဆိုဘာကွယ်ဘုရားကွယ်ပြောပါဘာကွယ်ဘုရားကွယ်ဘုရားကွယ်နေတာဒါကြောင့်တော့အိမ်မှာမဲ့ဘောလာတွေကဆွဲလို့ရှိရင်ညာဒီကစားတာအမတ်ဒီဘာမတ်ဒီဘောလာတွေကဆန်ဘာကွယ်သွားတာဘုရားကွယ်သွားလို့သွားရင်ဒီသာသနာ့ဘရောက်သွားတယ်နော်ဟုတ်ပြီနော်ဒါဒီမှာတရားလေးနဲ့ပြန်ဖြစ်ပြမဲ့အတိုင်းဒါကိုက်ပြီဆိုရင်အဲ့ဒါကနှလုံးသားထဲမှာဘာကွယ်ဘုရားကွယ်ပြောပြောဘာကွယ်ဘုရားကွယ်အာဒီမှာကောက်စလို့လေအမေမအမေတွေးရတယ်ဆွေရဆွေလေးရတယ်အမေသွားပြတာနှလုံးသားထဲမှာပျောက်သွားတယ်ဘုရားပြောရတာနော်အဲ့တော့ဘုဖြစ်ပြမဲ့ကိုက်တဲ့စီကနှလုံးသားထဲမှာဘာပွင့်တာဘုရားဘုရားဘုရားပွင့်ဘာပွင့်တာလဲဘုရားပွင့်ဘုရားပျောက်တော့စိတ်မှာရှာတရားပျောက်တော့ကိုယ်မှာရှာတရားရှာတော့ကိုယ်မှာပြည့်အဲ့တရားဆိုတာဝိမာနခန္ဓာကိုယ်မှာခန္ဓာကိုယ်မှာအဲ့ဒီမှာလာပြီးတော့ဥဒ္ဒေရွှေကြီးတာတမောင်တဲ့မှာဒီစနေလာပြီးတော့ယူကြတယ်ယူရတကယ်တမ်းရှာရမှာခန္ဓာပေါ်မှာဒါကြောင့်တဏ္ဍာပြောတော့ဒါနတိတာဘာဝနာ၃မျိုးပေါင်းရင်ရှာလိုက်ပါအဲရှာတာဘုရားတရားတဏ္ဍာယန္နာမြတ်သုံးပါသရောင်းလို့စွန့်လို့နှလုံးသားထဲမှာခါဝရပြင်းနေတယ်ဆိုရင်တော့ဖြစ်ပြန်မဲ့ကိုက်အောင်ကြိုးစားပြောပါရဲ့ဖြစ်ပြန်မဲ့ကိုက်အောင်ကြိုးစားအဲလိုကြိုးစားတဲ့နေရာမှာလည်းသရောင်းလို့စွန့်လို့ပြန်နေမှာဘယ်တမှာလေးပဲပေါ်လာမလားပေါ်လာတဲ့ဓမ္မဟာပေါ်လည်းကြတယ်ဘာပိညာပရမဘွေရမယ်တမနာဝိပဒနာဘွေရမယ်အယုတ်ပဲနာမည်အကြောင်းပဲကျုပ်ပဲဖြစ်ပြပြမယ်ဒီဘောတရားတိပြီးတဲ့ခါမှာတိပြီးမှရှုမှတ်တဲ့ခါတော့လမ်းစဉ်မှာအမှန်ကန်တာပဲဝိစာစရဏတန်ပန်တော့အဲ့ဒါကြောင့်တိလဲတိရမယ်ကျင်လဲကျင်ရမယ်ဆိုတဲ့အတိုင်းပဲပထမစဉ်ကတော့တရားနာနာတဲ့အတိုင်းတိတိတဲ့အတိုင်းကျင်ကျင်မှရဒါကြောင့်နာမှာတိတိမှကျင်ကျင်မှရပြောရနာမှာတိတိမာခြင်းခြင်းမာယာပြောရဲနာမတိတိမာခြင်းခြင်းမာယာဘုနာရတရားတရားနတ်စာတရားနတ်စာတရားဘုနာကြောင့်လားကိုယ်ကြောင့်လားကိုယ်ကြောင့်ပါဘာတရားတရားဆိုတာသူများကြောင့်ပြောတာလားကိုယ်ကြောင့်ကိုယ်ကြောင့်ပါကိုယ်ဆိုတာတရားတရားခန္ဓာပါခန္ဓာပါရတဲ့ခန္ဓာဘာတရားဒုက္ခတရားဒုက္ခတရားပဲလို့ပိုင်မနေနဲ့ဆုံးမစ်ချပြောတယ်ဘယ်လိုအောင်လို့ဒီမှာဒီခန္ဓာ၅ပါးမှာပညာပြန်ရမယ်လေ꿰ရမယ်เนาะမှန်ပါဗျာအဲဒီမှာဥစ္စတို့ဝိဒနာတင်ညာတင်ကာရဝိညာဉ်ယုတ်ဒါလေးတွေကဒါပညာအဲဒီလိုကဥစ္စတို့ဖောက်ပြန်ခန္ဓာမသားပြည့်ပြည့်တိဝိညာဉ်သဘောတရားလေးတွေကပရမတ်ဒါလေးပြန်꿰ကြည့်မယ်ဖောက်ပြန်တဲ့သဘောလေးကပရမတ်အဲတော့ယုတ်လို့ပြောလိုက်တာကပညာခန္ဓာတဲ့သဘောလေးကပရမတ်ဝိဒနာလို့ပြောလိုက်တာကပညာမသားတဲ့သဘောလေးကပရမတ်တင်ညာလို့ပြောလိုက်တာကပြည့်ဝတဲ့သဘောလေးကအဲဒီဘက်ကသင်္ခါရလို့ပြောလိုက်တာကသိနေတဲ့သဘောလေးကဝိညာဉ်လို့ပြောလိုက်တာကပညာနဲ့ပရမတ်ပြောပါလေပညာနဲ့ပရမတ်ကဲဥပဒနာရှုတဲ့နေရာမှာပညာရှုရမှာလားပရမတ်ရှုရမှာလားပရမတ်ကိုရှုရမှာကဲပညာရှုရမှာလားပရမတ်ရှုရမှာလားပရမတ်ရှုရမှာရှုရရုပ်လို့ဘဇက်ကရှုရမှာလားရှုရဲ့သဘောလားရှုရဲ့သဘောရှုရဲ့သဘောကဘယ်လိုသဘောရှိတာဟုတ်ပြန်ရဲ့ရှိနေတာဟုတ်ပြန်တဲ့သဘောပြောပါရဲ့ဟုတ်ပြန်တဲ့သဘောပါပြည့်စုံမှာတော့ဟုတ်ပြန်တဲ့စီရပါတော့အလောတဲ့တလုံးနဲ့ဟုတ်ပြန်တဲ့သဘောအဲ့တော့ဝိရဏဝိရဏလို့ဘဇက်ကရှုရမှာလားဝိရဏရဲ့သဘောကိုကြည့်ရမှာဝိရဏရဲ့သဘောကိုကြည့်ရတာဝိရဏဘယ်သဘောရှိတာသာသာပညာဘယ်သဘောရှိတာသာသာရဲ့သဘောသင်္ခါရဘယ်သဘောရှိတာယုတ်ပြန်
ဲ့ပြုမြင်စစ်စော်တတ်တဲ့သဘောဝိညာဉ်ကဘယ်သဘောရှိတာပြုတတ်တဲ့သဘောဟဲ့ဟောမြင်တဲ့သဘောလေးကရှုခံဟောမြင်မှသိလိုက်တာကရှုမြင်ခံစားတဲ့သဘောကရှုခံခံစားမှသိလိုက်တာကရှုမြင်မှတ်သားတဲ့သဘောကရှုခံမှတ်သားမှသိလိုက်တာကရှုမြင်ပြုမြင်တဲ့သဘောကရှုခံပြုမြင်မှသိလိုက်တာကရှုမြင်ပေါ်လာတဲ့ရှေ့စိတ်ကရှုခံနောက်စိတ်ကရှုမြင်ဟောပြန်လိုက်ပြစီလိုက်ခံစားလိုက်ပြစီလိုက်မှတ်သားလိုက်ပြစီလိုက်ကျူးပြန်လိုက်ပြစီလိုက်သိလိုက်ပြန်လိုက်ရစွေမယ်ဟောပြန်လိုက်ပြစီလိုက်ခံစားလိုက်ပြစီလိုက်မှတ်သားလိုက်ပြစီလိုက်ကျူးပြန်လိုက်ပြစီလိုက်သိလိုက်ပြန်လိုက်သမန္တရားကရှုခံရတာရှုခံရဘာရှုခံမှုဘာနဲ့လဲရှုခံရတယ်ရောရှုခံမှုဘာနဲ့လဲရှုခံရတယ်ဒါသမထဝိပဿနာဖွဲ့တယ်ဆိုရင်တော့ဖောက်ပြန်တဲ့သဘောတရားကိုသိနေတယ်ဆိုရင်သမထပဲဆိုသေးတယ်ဖောက်ပြန်တဲ့သဘောလည်းမရှိတော့ဘူးလားလို့ဆိုရချင်တယ်မှာဝိပဿနာအဖြစ်ကိုတွေ့တာဒီသမထအပြစ်ကိုတွေ့တာဒီဝိပဿနာရမ်းရမယ်ဖြစ်ကိုတွေ့တာဒီသမထပြက်ကိုတွေ့တာဒီဝိပဿနာသမထနဲ့ဝိပဿနာအာယုကူထဲမှာစူးစူးဆက်ဆက်ရှုမှတ်နေတာဒီသမထဘူးဗျာပေါ်ရခန္ဓာကြီးရှုပြက်ကိုတွေ့တာဒီဝိပဿနာကဲလွယ်လွယ်မတ်တဲ့ဆိုရင်ဥမာဖောက်ပြန်တယ်ဖောက်ပြန်တာသိနေရတယ်ဆိုရင်သမထပဲဆက်ရှိအဲ့တော့ဖောက်ပြန်တယ်ဆိုရင်ရှိရောပါလားမလဲကဝိပဿနာဒါလည်းလေဆရာတော်ကြီးကြီးညိမှန်အသေးစိတ်ကတော့ဆက်လက်တိုင်းယူမှာနော်အဲ့ဒါခန္ဓာ၅ပါးမှာအဲ့လိုအပိုင်းလေးတွေပဲတာမနောခံစားတာကိုသိနေရင်သမထခံစားရတော့လေမရှိတော့ဘူးလားအဲဒါဆိုရချင်တယ်ဝိပဿနာမှတ်သားတဲ့သဘောလေးပါလားမှတ်သားတဲ့သဘောလေးပါလားမှတ်သားတဲ့သဘောလေးပါလားမှတ်သားတဲ့သဘောဟောသိနေရတာသမထပဲရှိတယ်မှတ်သားတော့မရှိတော့ပါလားမှတ်သားတော့မရှိတော့ပါလားမရှိပါလားဆိုရချင်တာဝိပဿနာလေဒီဘက်ကတော့လုံးဝစဉ်းလို့ကြည့်လိုက်တော့လေဒီဘက်သင်္ခါရပြုပြင်တဲ့သဘောလေးပြုပြင်တဲ့သဘောလေးနဲ့သိနေတာကသမထဒါပြုပြင်တဲ့သဘောလေးမရှိတော့ပါလားလို့ဆိုရချင်တာကဝိပဿနာအဲ့တိတယ်ဆိုတာနဲ့လေအစိတ်ပေါ်လေးပေါ်လေးစိတ်မှလုံးမြင်သိကြသည်ပေါ်လေးပေါ်လေးစိတ်ကိုသိနေတာကသမထဒီစိတ်လေးကမရှိတော့ဘူးလို့ဆုံးရချလိုက်တော့ဝိပဿနာသမုဒိယဓမ္မနုပ္ပတ္တိကစိတ်တ္တံဝိရဒတိဝိရဓမ္မနုပ္ပတ္တိကစိတ်တ္တံဝိရဒတိဆိုတဲ့အတိုင်းပဲပေါ်လာတဲ့စိတ်ရဲ့ဖြစ်တာလည်းဒီပြတ်တာလည်းဟုတ်ဒါ၄ရှုမှန်ရှုမြန်ပိုင်းမှာတော့ဘယ်လောက်ပဲတည်တော့သမထနဲ့ဝိပဿနာခန္ဓာ၅ပါးပါနော်အဲ့တော့ဒီခန္ဓာ၅ပါးကဒီငါးမျိုးလုံးပြန်ရှုရမှာတော့မဟုတ်ဘူးထင်ရှားရာကိုရှုပြောပါလေထင်ရှားရာကိုရှုပြောပါလေထင်ရှားရာကိုရှုအလုံးပြောပါလေထင်ရှားရာကိုရှုအဲထင်ရှားတာဆိုတာဘုရားကခုတရားထိုင်နေတဲ့အချိန်ခုဒီအချိန်ကတော့ဘာထင်ရှားလဲဆိုရင်နိုင်ပြီးတဲ့စိတ်ထင်ရှားပါစေရှင်နိုင်ပြီးတဲ့စိတ်ပါပါဒါတော့လည်းလွဲတော့မဟုတ်ဘူးပေါ့ဗျာနော်ဘယ်ဆိုရတာမဲဒီရှင်တော်တော်လေးကိုဒါအင်အားတွေအင်အားတွေထည့်ပေးရတာနော်ဒါကြောင့်မလို့လည်းဥစ္စာတို့ဒီရှင်တို့ဘွားပြေပြတော့အိုးချိုးတာပြူတာလုပ်တာလုပ်တော့ပေါ့မြားအာစိတ်ရက်ဒီနေတော့လည်းမချိုးစားတာရောင်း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 ချောင်းတာချောင်းတနေရောက်ရသည်အရင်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 ကျင့်နာကျင့်တနေချင်းရသည်ဒါမှမလုံးပြူတော့မဟုတ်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 လုပ်တာလုပ်တနေဟုံးရသည်အဲအဲ့ဒါဗေလာတော့ပုံမဟုတ်တာလို့မလုံးနဲ့နော်ဟုတ်တယ်ရောမယ်ဆိုတော့ခန္ဓာလေးကရောက်ရောက်မရောက်ရောက်ရှောက်တာရှောက်တနေရောက်ရမည်ရင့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 ်ကျင့်နာကျင့်တနေရင်ရမည်တနေရင်ရမည်ဆိုပြီးတော့ဆိုတော့ဆိုနေပါလေအဲဒီဘက်ကအိမ်ထဲတည်းခိုင်းဆိုလို့မရဘူးရိတာလာမှာနော်အဲ့တော့လာပြီးတော့ခန္ဓာဘောဘာရောက်မှာရောက်ရောက်အဲဒီခန္ဓာဘောငါကြည့်နေတဲ့စိတ်ကဘောရှုဘောတာငါကြည့်နေတဲ့စိတ်ကရှုတာလေအဲ့တော့ဆင်းရဲစိတ်ဓာတ်ဥပဒနာမှာဆယ်တော်များကပြေးထားတာကစိတ်ရှုတဲ့နေရာမှာဖြက်ကလေးရိုင်သွားရင်ရိုင်သွားတဲ့ယုံကြည်လို့ရှိနေ။ဘာကြောင့်ရိုင်ရလဲ။အကြောင်းတရားရှာတဲ့အခါကျတော့အဲ့ကျွတ်ငံကြီးကျင်တဲ့စိတ်ကြောင့်ရိုင်သွားတာ။ငံကြီးကျင်တဲ့ဌိနမိတ္တစိတ်ကအကြောင်းတရား။ရိုင်သွားတဲ့ယုံကြည်ကအကျိုးတရား။အဲ့တော့အကျိုးတရားမှာအကြောင်းတရားကိုပြန်ရှာ။အဲ့တော့ဘောငံကြီးကျင်တဲ့စိတ်လေးပါလား။ငံကြီးကျင်တဲ့စိတ်လေးပါလား။အဲ့ငံကြီးတဲ့သဘောလေးပါလား။အဲ့ဒီဘောတရားလေးကိုမြင်အောင်ရှိလိုက်တော့ရိုင်နာတွေလဲ့တာလန်းနာတွေရှေ့ဆိုင်တယ်ဘေးရိုင်နာတွေယုံကြည်ရဲ့ပြောင်းလဲမှုတွေဒါတွေကိုမလာတော့ဘူးဆိုတာကက
ကိုစိတ်ကိုကိုရှုပြောပါရဲ့ကိုစိတ်ကိုကိုရှုတာအဲဆိုင်သွားတဲ့ဒီကြီးကိုရှုရမှာလားအဲ့ချင်တဲ့စိတ်လေးလားအဲ့ချင်တဲ့စိတ်ကလေးအဲ့ဒါအဲ့တော့ဌိနာမေတ္တာစိတ်ပြောပါရဲ့ဌိနာမေတ္တာစိတ်ငန်ကြီးချင်းပြင်းရင်ချင်းပြောပါရဲ့ငန်ကြီးချင်းပြင်းရင်ချင်းအဲ့ဌိနာဆိုတာငန်ကြီးတာမေတ္တာဆိုတာပြင်းရင်စိတ်ငန်ကြီးချင်းပြင်းရင်ချင်းအဲ့တခါခါကျတော့ပေါ်တာကဥဒ္ဒစ္စပြည့်လွင့်တဲ့စိတ်လေးအဲ့ဥဒ္ဒစ္စပြည့်လွင့်ထိုင်နေရှက်ပြန်လို့ပါအဲပြန်ဆိုပြီးတော့သွားပြီးတော့အိမ်ရောက်နေတော့ရှက်ဆိုတကဈေးသွားရောက်နေတော့မှန်တကပဲတော့စီဒီပါသွားရောက်နေရောက်ဟဲ့တကပဲတော့အထက်ဒီပါသွားရောက်နေရောက်မှန်တကပဲတော့မှရွှေလင်းဝင်သွားရောက်ရောင်းနေတဲ့အဲ့ဒါစင်ကလေးကဟာမျိုးတုံးပဲဒါကြောင့်မလို့တော့မိုင်မောင်းဘလောက်ကိုဒီရောက်သွားတယ်ဟဲ့ဘယ်ကသွားပြီးမိုင်မောင်းဘလောက်ကိုနော်ဟဲ့ရောက်သွားနေတယ်အဲ့ဟဲ့မသွားနိုင်ဘူးတော့တားလို့မရဘူးတဲ့အဲ့ဒီစိတ်ကိုဝင်အောင်ပြန်လွင့်တဲ့စိတ်ကလေးပါပြောရရင်ပြန်လွင့်တဲ့စိတ်ကလေးပါအဲ့ပြန်လွင့်တဲ့သဘောလေးကအရှုကံပြန်လွင့်မှတိလိုက်တာပါအရှုကံအရှုကံကိုဘာနဲ့လိုက်တာအရှုကံနဲ့လိုက်တာဒူလင်းကံနဲ့ဘလောက်လို့ပြန်ရောက်သွားတယ်အဝေးကြီးနဲ့သွားနေတယ်အဲ့အမြဲတမ်းအမြဲတမ်းလှစ်လေပြီးတော့ဒူလင်းမန်အင်္ဂါစာသွားရင်လည်းသူတယောက်တည်းသွားတာဒါဒူလင်းမန်အင်္ဂါစာလည်းမစိတ်နဲ့မတတ်တာနော်မတယောက်တည်းသွားတယ်ဆိုတာကအဒီနေရာမှာတယောက်တည်းလူနဲ့လေအဲ့လိုသွားတာဒစိပြီးဒစိဖြစ်တာဒစိကတော့ဒါရကြီးတန်းသွားနေတာကပဒရာကြီးဖြစ်နေတယ်နော်မှန်ဒစိပြီးတဲ့ရှေးစိတ်ချုပ်နောက်စိတ်စားရှေးစိတ်ချုပ်နောက်စိတ်အမနမြန်ဆန်တဲ့တောင်ကဒစိလည်းဖြစ်တာဟိုကမြင်းကြီးရယ်ဆိုရင်ဒီမြန်စိကြီးပဲဖြစ်တာမှန်တော့ရှေ့မြန်စိချုပ်နောက်မြန်စိစားတာကြားတယ်ဆိုရင်ဒါကြီးပဲမှန်ရှေ့ချားစိတ်ချုပ်နောက်ချားစိတ်စားအဲ့နာမည်ဆိုရင်လည်းပဲဒီနာမည်ကတော့ရှေ့နာမည်ချုပ်နောက်နာမည်စာထုတ်တာပဲအရသာခဏကအရှိစာသိချုပ်နောက်စာသိစာထုတ်တာပဲတွေ့တိစိတ်ကလည်းဒီတိုင်းပဲဒေသမာလည်းပဲပေါ်လာပေါ်လာပေါ်လာတဲ့စိတ်ဓမ္မတွေကရှေ့သဘောချုပ်နောက်သဘောစာထုတ်ပြောရရင်လည်းရှေ့သဘောချုပ်နောက်သဘောစာထုတ်တာကိုမြင်လိုက်တာကသမထဒီသဘောတရားလည်းမရှိတော့လာတွေ့လိုက်တာကဒီပါဒနာသမထနဲ့ဒီပါဒနာပြောပါရရင်သမထနဲ့ဒီပါဒနာဟုတ်ပြန်တဲ့သဘောတရားလေးကိုသိနေတာကသမထာဟုတ်ပြန်တယ်မဟုတ်ပြန်တယ်မဟုတ်ပြန်တယ်မဟုတ်ပြန်တယ်ဟုတ်ပြန်တယ်ဆိုတာမရှိတော့ဘူးလို့ပြလိုက်တာကဒီကောင်ညောင်ဟုတ်ပြန်တယ်ဆိုတာလည်းအထယ်လားသဘောလေးလားသဘောလေးပါအလုံးပြောထယ်လားသဘောလေးလားသဘောလေးပါအဲ့ဒါဟုတ်ပြန်တယ်ဆိုတာမိကပြောခဲ့တယ်ဗာပြောတာဆိုရင်ပင်ကိုယ်သဘောမှာပြောင်းလဲနေတာပြောပါလေပင်ကိုယ်သဘောမှာပြောင်းလဲနေတာအလုံးပြောလိုက်တယ်ရှေ့သဘောနဲ့နောက်သဘောမတူတာပြောပါလေရှိသောနဲ့တော့ဘယ်လိုလဲဆိုခန္ဓာထဲမှာပူလိုက်ဣလိုက်လောက်လိုက်ဣလိုက်တောင်းလိုက်ဣလိုက်ယူစီလိုက်ပုတ်ဒီလိုက်အတွင်းကလည်းလှုပ်ရှားလိုက်မာတော်ပြောတော့နားလည်းချင်းနဲ့ကဲတဲ့ကဲတဲ့အောင်းနေရတဲ့ရနေကုတဲ့စင်လေးကနေမောင်းနေချင်းနဲ့အောင်းနေဘူးနဲ့ဒေတာမာလေးပဲပေါ်လာပေါ်လာပေါ်လာတဲ့ခန္ဓာမှာပေါ်လင်းရတခြားလားပေါက်ပြန်တာပေါက်ပြန်ပါပဲအဲဒါကဥစ္စာလို့နားလျောင်းလာဆိုတော့ဒီဟာများထဲမှာသူ့ရဲ့ပြည့်ရဲ့ပုံကိုထည့်ပြရတာတကယ်တော့နားလာလေးပေါ်လာရင်လည်းပေါက်ပြန်တယ်စင်နာလေးပေါ်လာရင်လည်းပေါက်ပြန်တယ်အောင်းလာလေးပေါ်လာရင်လည်းပေါက်ပြန်တယ်အဲ့တော့ပြည့်ညတ်ပြန်မှာခွဲရရင်မှန်မှန်နာလေးတဲ့သဘောလေးဒါနာလေးတဲ့သဘောလေးကပရမတ်အဲ့တော့ရုပ်လို့ပြောလိုက်တာကပြည့်ညတ်ဥမာကျင်းတဲ့ကျင်းနေတဲ့သဘောလေးကပရမတ်အဲ့တော့ရုပ်လို့ပြောလိုက်တာကပြည့်ညတ်ဥရဲ့ဆိုရင်ဥနေတဲ့သဘောလေးကပရမတ်ရုပ်လို့ပြောလိုက်တာကပြည့်ညတ်ကဲတရားလေးညာလေးကိုရှင်းလိုက်ဘူးလားပြည့်ရှင်းလိုက်တော့တူးနေတဲ့သဘောလေးကပရမတ်ရုပ်လို့ပြောလိုက်တာကပြည့်ညတ်တူထွက်တဲ့သဘောလေးကတရားရဲ့ပြောတူထွက်တဲ့သဘောလေးကတရားရုပ်လိုလိုက်တာကတရားအဲရဲရှားနေတဲ့သဘောလေးကတရားရုပ်လိုလိုက်တာကတရားကျင်းနေတဲ့သဘောလေးကတရားရုပ်လိုလိုက်တာကတရားကိုချော်ကြီးတွေပူလိုက်တာပူနေတဲ့သဘောလေးကတရားရုပ်လိုလိုက်တာကတရားဘာချော်တွေနားနေတာနားနေတဲ့သဘောလေးကတရားရုပ်လိုလိုက်တာကတရားပူတယ်ဆိုရင်ပူနေတဲ့သဘောလေးကရုပ်လိုလိုက်တာကပညာနဲ့ပရမတ်အဲဒါကြောင့်တို့ကရှားတယ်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 အကျင်းလေးကျင်းလေးကျင်းလေးအဲ့လိုမဟုတ်နော်ရှားတယ်ပေါ်လိုက်တယ်ပေါက်ပြန်တယ်ပူလာလေးပေါ်လိုက်တယ်ပေါက်ပြန်တယ်အောင်းလာလေးပေါ်လိုက်တယ်ပေါက်ပြန်တယ်ဒီပေါက်ပြန်တယ်ဆိုတာနဲ့ဖြစ်ဆိုတာနဲ့တူတူပဲဆယ်တော်လေးကလုတ်တင်မိုင်မှာပေးထားတာရှိတာပဲနော်အဲ့တော့ဒီဘက်ကပေါက်ပြန်တဲ့သဘောတရားနဲ့ဖြစ်ဆိုတာနဲ့တူတူပဲမှတ်လို့ဖြစ်ပြအဲဖြစ်ပြဖြစ်ပြလို့တက်ကရောက်မှာဟောပြတဲ့သဘောလေးပါလားဟောပြတဲ့သဘောလေးပါလားဟောပြတဲ့သဘောလေးပဲသိလိုက်တာကဖြစ်ကိုသိလိုက်တာဟောပြတဲ့သဘောလေးမရှိတော့ပါလားသိလိုက်တာကအပြက်ကို
သိလိုက်တာမရှိတော့ဘူးလို့ဆုံးဖြတ်ချက်တွေကကိုကဆုံးဖြတ်ခန္ဓာပြလို့ဆုံးဖြတ်ချက်သူပြလို့ကိုကခေါင်းကြီးပြတာကခန္ဓာဆုံးဖြတ်တာကဉာဏ်ပြတာကခန္ဓာဆုံးဖြတ်တာကဉာဏ်ခန္ဓာဘာပါရလဲ။ပြတ်နေတာငါလားရုပ်ရဲ့ဘာလဲ။ရုပ်ရဲ့။ရုပ်တို့တိကလေးကတက္ကရာလေးကိုစဉ်းစားတာ။စဉ်းစားတယ်။ပေါ်လာတဲ့ပြတ်နေတဲ့သဘောတရားတွေကပျက်စီးရပြီးတော့ဗာဒိတိစဉ်။တတ္တရာလေးစဉ်။ပျက်စီးတော့နောက်နဲ့အစားလို့တဲ့သဘောလေးပြီးတော့အုတ်စေတာလေးစဉ်။ကိုယ်နဲ့ပြင်ကိုယ်နဲ့တော့တဏှာမကင်းဘူးလား။စဉ်းစားတယ်။တဏှာကိဉာဏ်ဉာဏ်မလာဘူးလား။လာနိုင်ပါတယ်။ခန္ဓာဘာပါရ။ဉာဏ်ရောက်တာ။ဉာဏ်ရောက်မှဘူးပြောက်မှာ။ရည်ကြီးတာ။ဟဲ့ဒါဆိုရင်ခန္ဓာလေးကဒါလည်းခြင်းနဲ့ကိုက်တယ်ခက်တယ်အောင်းနေရတယ်ညနေပူတယ်ပေါ်လာတယ်ဆိုတာအဲ့ဒီသဘောတရားလေးကပရမတ်ရဲ့သဘောလေး။နားလည်းဆိုရင်လည်းနားနေတဲ့သဘော၊ကျင်းလည်းဆိုရင်လည်းကျင်းနေတဲ့သဘော၊အောင့်လည်းဆိုရင်လည်းအောင့်နေတဲ့သဘော၊ပူလည်းဆိုရင်လည်းပူနေတဲ့သဘော။ဒါအထယ်ရုံးတဲ့သဘောရုပ်လေးပွဲလို့ဒီနော်။အထယ်ရှိရမလားသဘောရှိရမလား။သဘောရှိရမှာပါဗျာ။လက်ကနာဆိုလက်ဆိုတာကအထယ်ရုံး၊နားနေတဲ့သဘောလေးကသဘောရုပ်။ဟိုခြေောက်ကကျင်းနေတာခြေောက်ဆိုတာကအထယ်ရုံး။ကျင်းနေတဲ့သဘောလေးကသဘောရုပ်။မပါရတဲ့ပါဆိုတာကပုံမှန်တိုင်းအဲ့ဒါထည့်ရခြင်းဒါကြောင့်ကျေးဇူးတော်ရှင်ဘုဆရာတော်ပြတရားရုံးလောက်ကိုငါတို့ဝိပဿနာရှင်ခွေးဆောင်တဲ့ခန္ဓာကိုရှုမယ်ဆရာတို့ရရှင်းနေတာလို့ပြောတာနော်ဘာအောင်ရှုမယ်ခွေးဆောင်တဲ့ခန္ဓာဒါကဒီသနာကိုရတဲ့ပြိဿံကြီးသွားလို့လဲဆိုတော့တို့ကအောင်ထည့်လိုက်ပါမယ်ဒါကြောင့်ခွေးဆောင်တဲ့ခန္ဓာမရှုနဲ့ပြတယ်ငါတို့ဉာဏ်ဉာဏ်လုံးနဲ့ကြည့်ရဘာမယ်လုံးဉာဏ်ဉာဏ်လုံးနဲ့ကြည့်ရဒါကြောင့်ကံဉာဏ်လုံးကိုမေဉာဏ်ဉာဏ်လုံးကိုဝင်ဆရာတော်ပြမင်းနဲ့မိနော်ဘာလဲကံမြန်လုံးကိုမိဉာဏ်မြန်လုံးကိုဝင်ခုမမိနော်ဘယ်လဲကံမြန်လုံးမိပိတ်ရပ်တဲ့အဲလမ်းကြီးဖြစ်နေမှာလဲခုကတော့ဖွင့်တာဖွင့်တယ်တော့ဖွင့်တာအဲ့ဒါမျက်လုံးကိုပြူတာလားပြီးတော့ဒီရှင်တော့မလွယ်ပြူနိုင်မှာတော့ကြာတယ်နော်မပြူနိုင်မှာမျက်လုံးကိုချာလေးချာပြူတာမှာအဲ့ဒါအောင်လေးစူးစိုက်တာမှာမလွယ်ဘူးပြတ်သူကနော်တော်တော်နှိမ့်ဆက်တဲ့အစောကတူကိုကျုံဆိုတော့12နာရီမထိုးခင်တော့ယူခဲ့ရတယ်။အဲ့တော့ကျွေးပြီးတော့လည်းတော့ဗိုက်ပြည့်ရဲ့တိနာထား။အဲ့တော့တိနာထားတော့ဒီကအိတ်ရှင်မြန်ရောခဏလာအိတ်ပြေရော။အဲ့ဒါနဲ့ပဲဘက်ကနေပြီးတော့ဟိုမှာလောကဘုရားတောင်းကိုတိလိုက်ရင်တုံးချက်။ဟဲ့ဒီကတော့အိတ်တက်မှာ။တဲ့နှိမ့်ဆက်တဲ့ခန္ဓာဘူးများ။ဒါကြောင့်နှိမ့်ဆက်ပြန်ပြီးနှိမ့်ဆက်ပြန်ပြီးဆိုတာကဒါဆယ်လောကဓမ္မနုပဒနာရှိပွားနေပြည့်လက်နဲ့တာနဲ့မှာချင်းချင်းသတိပြည့်ပြီးတော့ဒါဟောရတဲ့စကားရေးမကြည့်လို့လားရေးကြည့်ပါရေးကြည့်ပါဘုရားဘုရားနှိစ္စကံကတမယလားခန္ဓာပါခန္ဓာပါဘုရားဒီလိုက်ပါဒီလိုက်ပါရှုံးနေပြီတော့ခြံလာဖောက်ပြန်တယ်ဟုတ်ပါဘူးအဲဖောက်ပြန်ရင်မရှိတဲ့ချိန်လို့ရှိနော်နိုင်မလက်စက္ကံမလက်ချိန်နှန်းချိန်နှန်းဖောက်ပြန်တယ်အဲတော့စက္ကံနဲ့ဖောက်ပြန်နေတယ်နိုင်နဲ့မှာချိန်နှန်းဖောက်ပြန်နေတာကတမယလားကိုယ်တိုင်ကိုယ်တိုင်ပါဘယ်တမယလားကိုယ်တိုင်ကိုယ်တိုင်ပါဘယ်ကိုယ်ဆိုတာခြံလာခန္ဓာပါခန္ဓာပါဘုရားဘုရားလုံးသူ့ရဲ့ခန္ဓာလေးကဟုတ်ပြန်တဲ့သဘောတရားလေးကိုမြင်အောင်ကြည့်။ဟုတ်ပြန်တဲ့သဘောတရားလေးကိုမြင်အောင်ဆုံးဖြတ်အောင်ကြိုးစားရမယ်။ဒါကြောင့်ဟုတ်ပြန်တယ်ဆိုတာအမှားသိတာအမှန်သိတာ။အမှန်သိတာ။ဒီလိုမှပေါ်တာငါနာတယ်ငါကျင်တယ်ငါအောင့်တယ်ငါခိုက်တယ်ဟောတက္ကာတိတိလာတယ်။ငါနာတယ်ငါကျင်တယ်ဟောငါရေပြိမပြိနဲ့ငါလိုက်တာကျင်းကျင်လုံးနဲ့တက္ကာတိတိလာတယ်နော်။မလေးတလောက်နာနေမှတော့သေတာပဲကောင်းပါလေ။ဟောအုပ်စရာလေးဒီနော်တရားအသိရှိမနိုင်ဘူးလို့သေကံကြီးဓာတ်ရလိုက်မယ်။သေကံကြီးဝိညာဉ်ရတိဆက်လာတဲ့အချိန်ကြီးကြတာဟိုငါသေတာမှကောင်းပါသေး။သေတာမှကောင်းပါလေတော့အချိန်ကအုပ်စရာလေးကြီးနဲ့ပြီးသွားတာ။သိကြောက်စရာပေါ့နော်။အုပ်စရာလေးကြီးနဲ့ပြီးတော့လည်းဟောပဲသွားပြန်မှာဒုက္ခရောက်။ဟာဒီသားလေးကြီးနဲ့မပွက်နိုင်ဘူးဒီခန္ဓာကြီးမပွက်နိုင်တော့ပြီးတော့တတ္တရာလေးကြီးနဲ့ပြည်ပြန်တော့လည်းအပေကမလုပ်ပြန်။အဲဒါငါခန္ဓာမှဖြစ်ရတယ်ငါခန္ဓာမှငါရတယ်ဖြစ်ပြန်တော့တဲ့တတ္တရာလေးကြီးမလုပ်ပြန်။ကြည်တဲ့ကြောက်စရာကောင်းတာဒါကြောင့်သူ့နာနာပြောအောင်အဲ့ဒါလေးသိချင်းနဲ့ကဘာတဲ့ပိုင်းပြီးတော့ပြည့်တယ်လို့ရရှိဖို့တော့မကြီးလောကလည်းပွင့်တယ်လို့ယနေ့ဒုသူတော်နဲ့နှလုံးသားထဲမှာညံပြားပွင့်အောင်ဒီနေ့ပြုတ်ဝင်ရတာဟုတ်ပြန်နော်အဲ့ဒါသာမန်ဆုလို့ရတော့ဒါနာလေးလုံးမှာဒီလားလေးသာမန်လေးတလောက်နဲ့ပဲချိန်ကုန်သွားနိုင်တယ်ဒါကြောင့်ကဲရှိနှလုံးသွင်းမယ်တော်တော်ဝေဒနာစရာခံစားတဲ့သဘောဝေဒနာစာပိုင်းနဲ့ခံစားတဲ့သဘောပါဗျာပြန်ပြောပါရဲ့ねရှိရမှာတော့ရုပ်ရှိရဖို့ရုပ်ရှိဖို့ပဲဖို့တင်ကြရတာရုပ်တဲ့လုံးကိုပိုင်ပိုင်နဲ့ရှိနိုင်တယ်ကျန်တဲ့ကျန်တဲ့၄ပါးကလည်းတခါတည်းပါသွားမှာနော်အဲတော့ဆိုရင်တစ်ခုကိုမိအောင်ရှိနိုင်တယ်ငါးမျိုးလုံးပေါ့နော်အရှိကမေးရတယ်တထိုင်ထဲနဲ့ငါးမျိုးလုံးထိုင်ရှိရပါလားဗျာမလုပ်ဘူးနော်အဲ့တော့တထိုင်ထဲနဲ့ပိုင်ပိုင်နဲ့ရုပ်ဆိုရုပ်ပဲရှိ
အဲယုတ်ရက်ကနေဘက်ကနန်းကလေးရဲ့ဖြစ်နေတဲ့ပြည့်နေတို့ဘုရားရဲ့တပည့်ညာမျက်နှာကြီးနဲ့ကြည့်မယ်ဆိုရင်ယုတ်ကမျက်စိတမိတ်ဒီမှာဇရင်ငါးတာသူတော်ကောင်းလို့ဆိုလို့မြင်နိုင်ကြမရှိဘူးပေါ်ရပဲလိုက်တယ်နန်းကတော့မျက်စိတမိတ်ဒီမှာဇရင်တသိန်းကြီးတယ်ဖြတ်ဘယ်တသိန်းလဲဒါကြောင့်မျက်စိတမိတ်ဒီမှာဇရင်တသိန်းဘယ်တော့နော်ဒါကြောင့်မလို့ဆိုလို့ဟိုအရိယာသူတော်ကောင်းကြီးတွေကသူတို့အရိယာဖြစ်သွားတဲ့အခါနောက်ကျောင်းကိုပြန်တွေ့ရမှာရှက်တယ်တဆိတ်ပြီးတဆိတ်ဖြစ်နေတဲ့အောက်ကိုပြရတာလေတာပေါ့။ဒါရောနော်။ရှက်ကလေးတော့တည်ပြလိုက်တယ်အဲဒီစိတ်ထဲမှာမျက်စိတမိတ်တယ်မှာဂရေတင်းစဉ်းစားကြည့်တော့အောက်ကိုဆိုရင်အများကြီးပဲ။ဒါကြောင့်ကုသိုလ်တရားလေးဆိုရင်ကောင်းတော့ပေါ့ဗျာ။ဉာဏ်စိတ်ကိုကိုကောင်းတော့ပေါ့။ဟိုဇောပနိစီတရားကိုပြန်လာကြည့်ရတယ်။ကြောက်စရာပေါ့ဗျာ။ဒါပဲစဉ်းစားရင်နော်။ဒါကြောင့်အရိယာသူတော်ကောင်းကြီးကနောက်ချောင်းကိုပြန်တွေ့ရမှာရှက်တယ်။ပုထုဇဉ်တွေကတော့နောက်ချောင်းကိုပြန်ပြောနေရင်ပြောတယ်အငယ်တော့လို့လေဒီကျမငယ်တော့လို့လေဒီတော့နော်ဒီတော့လေငငယ်တော့ကဆိုမှမဟုတ်ဘူးအဲ့ဒါလည်းငါပြောနေတာတန်းချောင်းခေါ်လာတာမေးပါအဲ့ဒါဘူးစင်ဘာလို့နောက်ချောင်းကိုပြန်မတွေ့တော့ဘူးရှေ့ပေါ်နေတဲ့မြန်ခန္ဓာကိုပေါ်နေတဲ့ပစ္စုပန်တည်းတည်းကြည့်တော့အဲ့ပြောချင်တာပစ္စုပန်တည်းတည်းကြည့်စားတော့တို့တော့ရှိရမှာအတိတ်ကိုလည်းမပြန်နဲ့အနာဂတ်ကိုလည်းမပြန်နဲ့ဖြစ်စေရုံနဲ့ပစ္စုပန်ရှိရမယ့်ခန္ဓာကပစ္စုပန်တည်းတည်းမှာပေါ်စေခန္ဓာပြောပါရဲ့ပစ္စုပန်တည်းတည်းမှာပေါ်စေခန္ဓာအလုံးပြောပါရဲ့ပစ္စုပန်တည်းတည်းမှာပေါ်စေခန္ဓာရှိရမယ့်ရှိရမှာပါရဲ့ပစ္စုပန်တည်းတည်းမှာပေါ်စေခန္ဓာပေါ်စေရှိကံပေါ်စေရှိကံလို့သုံးမယ်ဆိုရင်ပစ္စုပန်တည်းတည်းမှာပေါ်စေရှိကံဖောက်ပြန်ရင်ဖောက်ပြန်တယ်ခံစားရင်ခံစားတယ်မှတ်သားရင်မှတ်သားတယ်ပြုရင်လည်းပြုရင်စေအဲတိရင်လည်းတိစေအတိစေအချင်းမှာနော်ဟိုပြီးခဲ့တာရောက်လို့ရှိလို့မရပြီးခဲ့ပြီချမ်းခဲ့ပြီလားဟာရှိမဖြစ်သေးတဲ့တော့ပြောမှန်းပြတော့လေရှိလို့မရဘာကြောင့်ဦးဇင်းတို့ကျေးဇူးတော်ရှင်မွန်ဆရာတော်ဘုရားကြီးကတိတ်ကိုလည်းမပြန်နဲ့အနာဂတ်ကိုလည်းမကြံနဲ့ဖြစ်စေယုံနံပစ္စုပ္ပံပြောရရင်ဖြစ်စေယုံနံပစ္စုပ္ပံကဲဒါလေးဆုံးပြည့်ရစတာပဲသူတော်ကောင်းတို့ရှိရမယ့်အရှိကံကဘယ်လိုရှိကံလဲလို့မေးပစ္စုပ္ပံတဲ့တဲ့မှာပေါ်စေအရှိကံပြောရရင်ပစ္စုပ္ပံတဲ့တဲ့မှာပေါ်စေအရှိကံပြောပြောပါရဲ့လေပစ္စုပ္ပံတဲ့တဲ့မှာပေါ်စေအရှိကံဟဲ့ဖောက်ပြန်လဲဆိုရင်လည်းဖောက်ပြန်စေခံစားလဲဆိုရင်လည်းခံစားစေဟဲ့တကယ်တော့ကြည့်လိုက်တော့ဗျဖောက်ပြန်တယ်ဆိုရင်လည်းခန္ဓာကပေါ်လိုက်တယ်နဲ့ပြတ်သွားတာပါပေါ်လိုက်တယ်နဲ့ပြတ်သွားတာဒါကြောင့်ဘုရားကဒုက္ခချောင်းလို့တရားတွေမှာပြိပိတိကပြိယာတော့မှာနန္ဒကြီးတို့ရှင်ဘုဆရာတော်ရောက်ခဲ့တာကဟာတရားကိုစေပူခြင်းမရတဲ့ဒုက္ခမျိုးကျမ်းမာတုံးမှာမရတဲ့ဒုက္ခမျိုးအဲစေပူလို့မရတဲ့ဒုက္ခမျိုးအဲ့ဒါကိုပြောတာနော်အခဏကဖြတ်ကလေးပေါ်လိုက်တာနဲ့မဲဒီပါတယ်ဖြတ်ကလေးပေါ်လိုက်တာနဲ့ဒီသွားမြန်ဒီတော့ဒီခန္ဓာကတော့ဗေဒမာလေးပဲပေါ်လာအဲ့ဒါကိုပြောအောင်လို့ကသိစောဝိရဏခန္ဓာတိုင်းနဲ့ခန္ဓာရဲ့တော်လေးပေါ်လာလိုက်ပြည့်စုံသွားလိုက်ခန္ဓာတော်လေးပေါ်လာတယ်ပြည့်စုံသွားတယ်ခန္ဓာလည်းဆိုတာကောင်းတာလည်းခံစားတယ်မကောင်းတာလည်းခံစားတယ်အလယ်အလတ်လည်းခံစားတယ်ပြောရရင်ကောင်းတာလည်းခံစားတယ်မကောင်းတာလည်းခံစားတယ်အလယ်အလတ်လည်းခံစားတယ်ခံစားတာဆိုငါလားဝိရဏလားဝိရဏပါဗျာငါလားဝိရဏလားဝိရဏပါဗျာဘယ်တော့ခံစားတာငါလားဝိရဏလားဝိရဏဝိညာဉ်ဆိုတာချက်လာခံစားတာခံစားတယ်ဒါပေမဲ့ဘာလို့ခံစားရလဲဆိုတော့အာယုံရဲ့သဘောကိုခံစားတယ်ပြောပါဦးအာယုံရဲ့သဘောကိုခံစားပြောပြပါဦးလေအာယုံရဲ့သဘောကိုခံစားမှတ်သားရတာဘာလို့မှတ်သားရလဲအာယုံရဲ့သဘောကိုမှတ်သားတယ်ပြောပါဦးလေအာယုံရဲ့သဘောကိုခံစားပြုမြင်တယ်ဆိုတာလေအာယုံရဲ့သဘောကိုပြုမြင်တယ်ပြောပါဦးလေဟုတ်တယ်ဗျာတိတယ်ဆိုတာလေအာယုံရဲ့သဘောကိုတိပြောပါရဲ့လေအာယုံရဲ့သဘောကိုတိပါဗျာနန္ဒရာဥစ္စာပြန်ဝိရဏတိနာသင်္ခါရအဲဒီဘက်ကစိတ်ဆိုတာနန္ဒရာဥစ္စာဘက်ကရုပ်ဆိုတာကတော့ဖောက်ပြန်တဲ့သဘောအဲဒီဘက်ကဖောက်ပြန်တဲ့ဖောက်ပြန်တဲ့ကရုပ်တိတာကနန္ဒဖောက်ပြန်တဲ့ကရုပ်တိတာကနန္ဒဒါကြောင့်ဖောက်ပြန်တဲ့သဘောလေးပါလားဖောက်ပြန်တဲ့သဘောလေးပါလားအဲတိတယ်ဆိုရင်တိတဲ့သဘောလေးပါလားဘာတိတာလဲအာယုံရဲ့သဘောကိုခံစားပြီးတော့သဘောလေးရရှိတာဟုတ်အာယုံရဲ့သဘောတရားလေသူတော်ဘာလို့ဆုံးရတာအာယုံကတော့တစ်မျိုးတည်းလားမျိုးမျိုးလားမျိုးမျိုးပါဘာသာတရားအောင်လို့မရှိဘူးလားရှိပါတယ်ဝန်တဲ့တရားအောင်လို့မရှိဘူးလားရှိပါတယ်ဝန်တဲ့တရားကိုဝန်တာလိုက်တာအဲ့ဒီချိန်ကျတော့ဝန်ထဲမှာသုံးလက်ကအရှိန်လေးပေါ်နေတာဝ
ဝန်သားတယ်ဆိုတော့အဲတော့ဒီဝန်နေတဲ့အောင်နဲ့တွေ့လိုက်တဲ့ခါလေတော့ဟိုးဝန်နေတဲ့အောင်လိုက်တာဒါလည်းပဲရှိကံပေါ်တာဒေါမနတာအယောဝန်သားခြင်းရောဝန်နေခြင်းရောဒါကြောင့်အလေအလက်တော်လေးဆိုဝန်သားခြင်းလည်းမဟုတ်ဝန်နေခြင်းလည်းမဟုတ်မှတ်တာနော်အာယုရဲ့သဘောကိုခံစားတာဝေဒနာခံမှုပိုင်ပိုင်နေနေမသိနေတို့တော်ကောင်းလို့ဆိုလို့ဒီအဲဒီဘက်ကောက်ဆိုလို့တတ္တရာအုပ်စရာဒီဒီဖြစ်တတ်တယ်နော်ဝေဒနာဆိုတာခြားလားခံစားလားခံစားပါဘူးဝေဒနာဆိုတာခြားလားခံစားလားခံစားပါဘူးအဲဒီတော်ကောင်းဆိုလို့ဒီနာတိုင်းမှာဝေဒနာကျင်တိုင်းမှာဝေဒနာအောင့်တိုင်းမှာဝေဒနာပူတိုင်းမှာတော့မလုပ်နဲ့နော်ဟုတ်ပါဗျာအဲနာရာကျင်နာခဲ့တာခဲ့တာရှိမှနာမဝေဒနာပေါ်တယ်ကျင်မဟုတ်မနာမကျင်တော့ဘူးဆိုဒီချိန်မှာတရားထိုင်တာဟိုငါဝေဒနာတွေရှိတော့ဝေဒနာတွေကုန်ပြီလောက်တာနော်အဲ့ဒီရုပ်ကြီးလွယ်နေတာဆရာပြောဦးနဲ့ပါရှောက်တယ်။ဘုံများလို့လုံးဝကြီးကလာလျှောက်တယ်ဗျာလို့ဝေဒနာကုန်သွားပြီလေဗျာ။အဲ့တော့ဆရာပြောတယ်အဲ့ရုပ်ကြီးပြုံးလာကြည့်နေတာ။ဘုံမလို့လေဝေဒနာကုန်သေးပြီ။ဝေဒနာကုန်ပါလေ။သေးပါဗျာ။အမှန်တော့သူကမျိုးရှိတာဘူးဗျာ။တခါတခါဒုက္ခနဲ့များတယ်ဒုက္ခဝေဒနာ။အဲ့ဒါကရောဒုက္ခဝေဒနာနဲ့တရားတယ်။ခုကြည့်လိုက်လေတတော်လို့ခုအဲထိုင်ရတာလွတ်လပ်ပေါ်သွားပြီးတော့အေးအေးနဲ့ပြည့်တော့ဒုက္ခဝေဒနာနဲ့တရားနာ။နာခံရတာကြတော့ပြန်မနဲ့ရောက်နေကျင်တာဟောဒုက္ခဝေဒနာနဲ့တရားနာတယ်။အဲနန္ဒကြီးတို့ရှင်ဘုဆရာကမန္တိကျော်ဟောတော်တဲ့အချစ်ဆွေဓမ္မမှာဟောတဲ့ဝေဒနာဥပဒနာရှိပွားနေတရားလေးပြန်နာကြည့်။အဲတရက်တလ60တခုနဲ့မှာပပ္ပိစာချုပ်ရဝေဒနာဥပဒနာရှိပွားနေတရားလေးပါဆရာကြီးရတရားဟောနေတယ်ကွမဟိုတော့ယောဂီသူကရက်တောင်ထားဆက်တယ်။ခဲတော့ဆရာကြီးအဲ့တော့ဥမာလမ်းပေးတာဒကာကျွေးတဲ့ခင်ဗျားတို့ဝေဒနာကိုခွန်ဆက်တာဝေဒနာပါလေ။ญาติผู้ก็ปุญญะได้ขณะนั้นไอ้ดอกมันทุกข์วินาศนี่พอทุกข์ก็กันกายวินาศกูมาทุกข์วินาศพอแล้วเออพอทุกข์วินาศนี่ก็คือชื่อไม่ชื่อเว้ยเนี่ยเจตจํานงทักเสร็จแล้วเวทนาก็พาเสร็จแล้วเสร็จแล้วไอ้หนูเมียมย่อตัวแล้วตรงเนาะだจังพูดแล้วก็ตรงเนาะบกันที่ก็ရှင်อนันต์พอไปเลยดิว่ารอบป้ายมาอนันตจิตตโลชื่อโหเสร็จไปพอไปเลยนิชยา1000มาตะจิงนาตรงนั้นคือผู้เป็นติไม่ยาပြဆရာကြီးကတော့အကျန်တဲ့ဆရာကြီးလည်းများတော့ရှိရပါတော့ဒါပေမဲ့ဆရာကြီးကမြန်မာစကားမြန်မာနားနဲ့နားလည်အောင်ဝေပေါင်း1000ကျော်ဆရာကြီးရဲ့တရားတွေပြောလို့ဒီအချင်းချင်းကလည်းမမှန်တဲ့နားကြည့်လိုက်တွိုင်းလိုက်နေတိုင်းဆိုင်တိုင်းလုံးရင်ဆိုင်လုံးရင်ကန်ရင်နဲ့အရှုတဲ့ပေါင်းများတော့အလေးချင်းတွေလည်းအများကြီးပြီးထက်တော့ Okay ကြည့်လိုက်ဘောတာတော့တော့ပဲပေါ်လာတယ်ဒါကြောင့်ဝေဒနာကင်းတဲ့ချိန်ကိုရှိရတယ်ရှိပါဘူးဗျာအလုံးပြောဝေဒနာကင်းတဲ့ရှိရတာရှိပါဘူးဗျာဒါကြောင့်မနားကြည့်တော့ရှင်ဘုဆရာကဘောင်းကောင်းနဲ့ဆင်းမလေးခုနဲ့ညောလာပြီးတော့၄ရက်နေ1960နှစ်အောက်တိုဘာ18ရက်နေ့တနားရီစံကမန္တလေးမြို့တောင်ဝင်းကြီးဌာနမှာဆရာပြေနောက်ဆုံးဟောကြားတော်တဲ့တရားလေးရှိတယ်။ခန္ဓာကိုချပိုင်တယ်။အဲ့ဒါခန္ဓာကိုချပိုင်နောက်ဆုံးဆရာပြေဟောကြားတော်တဲ့တရားလေးဒါလည်းဥစဉ်မျိုးဆရာပြေရဲ့အတုပတိပြန်ပြုဆုံးရတာလေးပွားတွေ့ရတာ။ဘာတရားဟောတာလဲဆိုရင်ဆရာပြေကဒီဥချစ်စုလို့ဓမ္မမလို့ဝေဒနာနဲ့ပတ်သက်တယ်ပေါ့နော်။ဒီဥချစ်စုလို့ဓမ္မမတော့ဆရာကြီးပြောတယ်ဆရာကြီးပြန်ပြောတော့မန္တလေးမြို့မှာကောင်းပြီဆိုတဲ့ဆရာကြီးတော်တယ်မင်းကကဲပဲမင်းတို့ပြင်နေကြပြင်ရပေါ့မင်းတို့လုံးဆရာရှိတာလုံးကြပေါ့အဲမင်းတို့လုံးဆရာရှိတာလုံးကြပေါ့ပဲတဲ့ခန္ဓာကတော့သူ့အလုပ်သူ့လုပ်နေမှာပဲတဲ့ခန္ဓာကတော့ကိုယ်ချင်းများပုံမှာပဲနားချင်းများနားမှာပဲသိချင်းများသိမှာအဲ့တော့ဆရာပဲဒီဆရာဝန်ကြီးလည်းတွားပြန်ရောက်လာတယ်ရောက်လာတော့ဦးချစ်စုလို့ဓမ္မမလို့ဆရာကြီးဘယ်မှာပါလဲမန္လိမြို့မှာဦးချစ်စုရဲ့ဓမ္မအောင်ပဲအနည်းရတယ်လားအဲဒါဦးချစ်စုကဆရာကြီးရဲ့ဒကာရင်းကြီးပေါ့ဗျာနော်အဲဆရာကြီးရုပ်စင်းတို့တရားဓမ္မတွေလည်းတော့ချက်တော့ပြန်ပေါင်းအောင်ဆောင်ရွက်နေတယ်။ဒါပေမဲ့လည်းဒီနေ့ကျမ်းနေရတဲ့ဓမ္မအတိုင်းကတော့ဥတ္တန်တိုင်းရဲ့ကျေစုနေနော်။ဒါရင်ဥတ္တန်တိုင်းကအဲ့ဒီခေတ်ကအဲ့ဒါဥစင်းတို့ချက်ကားလစီဝယ်စီးလို့ရတယ်။မစီးဘဲနဲ့ဆိုင်ရောရကော်ဒါအတန်ဖတ်တဲ့ဆက်ကြည့်လို့မှတ်တာနော်။ဘယ်တော့ကျေစုများလဲ။အဲဘယ်တော့ကျေစုများလဲဆိုတော့အဲ့ဒါဥစင်းတို့တန်ဖတ်တဲ့ယူပဲလို့အဲ့ဒါကိုဆက်တိုက်တိုက်ကမ်းနေတဲ့ဥစင်းတို့ဂျပန်လူပညာနဲ့ပြန်ဖြည့်ရှင်းပြီးတော့အားလုံးအတန်တော်ကြီးကြားနေရတာ။အဲဒါအတန်တော်ကြီးကြားနေရတာပဲနော်။အဲဒါအတန်ဓမ္မအတန်ကြီးကြားနေရတယ်ဆိုတာငါကတော့အတန်တိုင်းကျေးဇူးပေါ့ဗျာနော်။အဲ့တော့ဒီဆရာဘဲရဲ့နောက်ဆုံးခဏအောင်ချက်ပြန်ပြီးမှာဆရာဘဲရဲ့နောက်ဆုံး24နာရီဆိုတာဦးဇင်းတို့တရားဓမ္မဟောရတယ်တဲ့အဒီအရေးဆင်းနေတာနော်။အဲဆရာကြီးဒီနောက်ဆုံးဟောကြားတော်တရားလေးကဦးချစ်စုပဲအမချစ်စုတောင်းနေတယ်။ဟောပါဗျာဆရာဝန်ရဲ့အားလုံးကိစ္စအပြီးတော့ဆရာရဲ့မိန့်အဲဒီတနားရီဆန်းလာတော့1960အောက်တိုဘာ19 1924တတိယလကြောင်4ရက်နေ့နေ့တနားဆန်လာကံမောင်ချစ်စလို့ဓမ္မမလို့လေတဲ့မင်းတို့ခန္ဓာရှိနေတော့ဝေဒနာရှိနေပဲတဲ့
ဝေဒနာရဲ့အဆုံးတွေ့အောင်ရှာအဲဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာဝေဒနာရှိလို့ဝေဒနာတွေ့နေတဲ့တမတာဝေဒနာရှိလို့ဝေဒနာရဲ့ဖြစ်ပျက်ကိုတွေ့လိုက်တော့ဝိပဿနာအဲ့ဒါဝိပဿနာကဝေဒနာရဲ့အဆုံးကိုတွေ့ရတော့ဝေဒနာတွေ့ရမှာလားအနိစ္စတွေ့ရမှာအနေစာရေဆရာကြီးဟောကြတဲ့ပြန်ပြန်တော့ဝေဒနာအနေစာပြောရရင်လေဝေဒနာအနေစာပြန်ပြောရရင်လေဝေဒနာအနေစာအဲဒါကြောင့်ဒီအရှိပံကြီးတွေကတည်တတ်မှာလားပျက်စီးတာပျက်စီးပါလားမဟုတ်ကဲ့နော်ဆရာတော်ပြန်နောက်ဆုံးဟောကြတာလည်းတရားမလိမအဲ့မှာဆရာကြီးခဏမှချာခဏကြာဆရာကြီးညာဘလူဆောင်းအရိယာသူတော်ကောင်းကြီးစုစည်းကြတယ်ဒါလည်းဘုဒ္ဓတာအရိယာသူတော်ကောင်းကြီးစုစည်းကြတယ်ညာဘလူဆောင်းစုလေးကြပကတိလာအနာယိပတ္တအင်္ဂုတ္တရနိကေအစတ္တကနိကေဖကုဏတုတ်ခန္ဓာကြီးကတိရောသူသွားလို့တရားထောက်ပြီးတော့ပြောတာနော်အဲဒီမှာညာဘက်လူဆောင်စုလေးကြနော်ဒါလည်းတော့ဆိုလို့ဟိုအရိယာသူတော်ကောင်းကြီးစုလေးကြနေဒါကြောင့်ကိုယ်လည်းပဲတိတ်ချင်းမကောင်းရင်ညာဘက်ကကောင်းနေကတ်တာအမေချင်းတွေကောင်းလို့ဆိုရင်အဲဘယ်လိုမှပေါ်လို့မရောကတ်တာပြီနော်အဲ့တော့ဒီညာဘက်ကဒီမှာတည်းရအောင်အဲ့ပကတိလာအနိုင်ဝင်နေတူနော်အဲ့ဒါအရိယာတို့ကစူးစိကြတယ်ဆရာဘက်ကညာဘက်လို့ဆောင်းအောင်ပြနောက်ဆုံးညာဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာဝေဒနာအနေစာပြောရဲဝေဒနာအနေစာအဲ့တော့ဝေဒနာဝေဒနာတခြားလားခံစားရတယ်ပေါ့လားခံစားရတယ်ပေါ့အာယုံရဲ့သဘောကိုခံစားတာမှတ်လို့ဒီမှာချက်ရတယ်လက်တကင်းနဲ့မြတ်ထိုင်အောင်အဲ့ဒါဒုက္ခဝေဒနာပေါ်နေတာ။ဒါတော့ကျင်းရတဲ့ဒီဘက်ကလက်ကဟာကျင်းလာလို့ဆိုရင်ဒုက္ခဝေဒနာပေါ်တာ။ဒုက္ခနဲ့ဒုက္ခခန္ဓာကိုယ်ပေါ်ဝင်မှာပေါ်တယ်။ဒါတော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာမပေါ်နိုင်တဲ့နေရာတွေကတော့လက်သေးပြားခြေသေးပြားအရေချောက်တဲ့နေရာစံပြားမှာဝေဒနာမပေါ်နိုင်ဘူး။ဝေဒနာမပေါ်နိုင်တာဒိဋ္ဌနာဆိုတာဆရာတော်ကြီး950ရှိ931 933 933 934 935ဆိုပြီးတော့ဝေဒနာရဲ့အခန်းမှာဒီကြားလေးမှာကြည့်လိုက်နော်။အဲ့တော့ဝေဒနာမပေါ်နိုင်တာကဒိဋ္ဌနာပဲရှိရကျန်တဲ့နေရာဝေဒနာဖြစ်နေတယ်ရှိဒီလက်သေးရမှာဝေဒနာမှာခြေသေးရမှာပေါ်နိုင်နောက်အကြီးချောက်သွားတဲ့နေရာဒီအကြီးရရှိတဲ့တိုင်းလေးဒီချောက်သွားတယ်ဒီဝင်သွားတော့နော်ဒီချောက်တဲ့နေရာနောက်တော့စံပြအဲ့နေရာမှာဝေဒနာပေါ်နိုင်ဒီတော့ကိုယ်မှာကျတော့ဒီကိုယ်ကြီးရရှိတဲ့ဒုက္ခသားကနဲ့ဒုက္ခအဲ့တော့ဒုက္ခသားကခាយမှုဒုက္ခသားကခាយမှုကိုယ်ကြီးမှာဒုက္ခလည်းပေါ်တယ်ဒုက္ခလည်းပေါ်တယ်ကိုယ်ရမသိဘူးနော်တိရတာထင်ရှားတာကဒုက္ခပဲထင်ရှားတာဘူးပြန်နော်ကိုထိုင်ရတာတတ်တာဒုက္ခဝင်တယ်တရားတာထိုင်ရတာချင်းတယ်ဒုက္ခဝင်တယ်တရားနာတယ်အဲဒီအချိန်မှာကြည့်လိုက်တော့ဝမ်းထဲမှာအဝမ်းသာတယ်ဆိုတော့သုံးနှစ်သောက်တယ်တရားနာဝမ်းနေတယ်ဆိုတော့သုံးနှစ်သောက်တယ်တရားနာပေါ့အလယ်အလတ်ကြတော့ဥပ္ပခါပေါ့ပြန်နော်အဲဒါဝမ်းထဲမှာသုံးလို့ရှိနောက်ဆုံးလူကဒုက္ခဘုက္ခသာဝနာစကုဝိညာဏဘုက္ခသာဝနာသောတာဝနာဘုက္ခသာဝနာခန္ဓာဝနာဘုက္ခသာဝနာဇိဝဝိညာဏအဲ့ဒါ၄မျိုးပေါ့အဲ့တော့စက္ကူဆိုတာမျက်စိကိုပြောတာအဲ့ဒီမှာဥစ္စာတို့ဥပ္ပခာပေါ်တယ်ဘောနာကဥပ္ပခာနဲ့ဥပ္ပခာရဲ့ချမ်းသာခြင်းနဲ့ပေါ့ဆင်းရဲခြင်းနဲ့ပေါ့ရှုမှန်ပေါ်တယ်အဲ့ဒီဘက်ကနာအချီမှလည်းတဲ့ဒီဘက်ကဥစ္စာတို့မိပြီးပြီးတော့လည်းမှာဥပ္ပခာပေါ်နေတာအဲ့ဒါရောက်ဆိုတော့စားကတော့မြင်ကမြမတ္တကြားကမြမတ္တနာကမြမတ္တစားကမြမတ္တအဲ့ဒါ၄ဌာနမှာဥပ္ပခာပေါ်တယ်နာပေါ်နိုင်တယ်။ဒါဥပ္ပဒါဝေဒနာပေါ်ရတနာလည်းအမှတ်တော်စဉ်းတို့တာဒဲတော်လို့ကိုယ်အဲဒီမှာသဘောတရားတွေတစ်ခါလည်းအမှတ်သွားပါ။ဘာရောက်လဲဆိုတော့ကိုယ်ကိုယ်ရကိုယ်ထဏာရောက်ပြီဆိုရင်ဒီစောင်းလေးတွေကစိုးစောလည်းပြန်ပြီးတော့လက်ချက်ကိုကျင့်မှုပြန်ချက်ဖို့ဆိုတာလွယ်ပါ့မလား။မလွယ်ပါဘူး။အဲဘာရောက်လဲဆိုတော့ဒွေလူကလူမသစရိယာများများတယ်ဒါလည်းပြန်ပြီးတော့ပတ်ဖို့ချက်ဖို့ဆိုတာလွယ်ပါ့မလား။မလွယ်ပါဘူး။ဗျာ။အဲနှစ်ခါကိုမလွယ်ဘူးနော်။နည်းနည်းတော့နောက်တစ်ခါပြောင်းတာစောင့်နေတာ။တဲ့ရောက်ရင်လည်းနည်းနည်းကြိုးစားပါမယ်ဗျာ။ပြန်ပြီးတော့အောင်နှလုံးသွင်းပါမယ်ဗျာ။အခုရှောင်းနေရှောင်းပါလွယ်အောင်ဗျာ။တချို့ကပုံကြီးအောင်ကြည့်လွယ်အောင်ဗျာ။ဒီပိဋကတ်ကြီးကြည့်နေတော့ဆောင်းဆောင်းလာတာမလွယ်မလွယ်နဲ့ထားတာအမြဲတမ်းအာစင်ကံဖြစ်နေတာလေ့ကျင့်ပြရမယ်နော်။ဒီမှာတော့လေ့ကျင့်တယ်ဗျာလက်မှာတော့လေ့ကျင့်တယ်။တဲ့ရောက်တဲ့လုံးပါပါပြီးတော့ပုံပိုင်းအဲ့ဒါပျို့လုံးရောက်ပြီ။ဘာရောက်ပြီ။ပျို့လုံးရောက်ပြီ။ဟာတချို့ကဒီမှာကျင့်သွားတယ်ပြီးဓမ္မယောကတော့မိတော်လာပဲတွင်းရံပြီးဆွေးရံတော့အဲ့ဒါကကြောက်ပြားယောဂီကြားပြီးတော့ပါရတယ်။ဟောဘလုံးဆွတ်ပါလား။မပြည့်စုံဘူး။ဒါကြောင့်ဝေဒနာကမှဝေဒနာဆိုတာကောင်းတာနဲ့
ခံစားတယ်မကောင်းတာနဲ့ခံစားတယ်အလယ်လက်နဲ့ခံစားတယ်ပြောရရင်ကောင်းတာနဲ့ခံစားတယ်မကောင်းတာနဲ့ခံစားတယ်အလယ်လက်နဲ့ခံစားတယ်အဲ့ဒါတွေးခဲ့တယ်သုံးယောက်ကိုကြည့်စုတာနော်အဲ့တော့ဒီဘက်မှာပြင်မှတ်မှာကျတော့ကျွန်တော်တို့စဉ်းစားရတဲ့အတန်းမှာကြည့်လိုက်တော့အပြည့်အစုံက6ပါးရှိဒါတော့ဥပ္ပကဝေဒနာဒီခန္ဓာမျက်စိနာလည်းပါလေဒါတော့ပုံမှန်ကျတော့ဒုက္ခနဲ့ဒုက္ခအဲ့ဒါကိုအပြည့်အစုံ6ရောက်လို့တော့အတွင်းတွေက3ရောက်ရှိတယ်3နာသနဲ့3နာသဥပ္ပကအဲနောက်တစ်ခါကျွန်တော်တို့စဉ်းလို့ဒီဘက်ကတစ်ခါတည်းက3နာသမျိုးရှိတယ်တစ်ခါက3နာသရှိတယ်တစ်ခါကဥပ္ပကနဲ့ရှိဆိုင်တယ်အဲဒါရှိဆိုင်ခြင်းကိုတော့အဲ့ဒါကိုတော့ကျွန်တော်တို့ဒါအိမ်တယ်လို့သုံးတယ်ဒါကဝေဒနာအခန်းတစ်ရက်တော့ပြည့်တယ်ဒီစားဟုတ်ကဲ့နော်လည်းရရှိမှာပြီးတော့လည်းရှင်းပါမယ်။အခုတော့ခန္ဓာဘာဝရှိတော့မှတော့မှတ်ရမှာတော့ခံစားတဲ့ဘောလေးကအရှိတယ်။ဝေဒနာမှန်ရင်ဘာတော့ရှိတာ။ခံစားတဲ့ဘောပြောပါဦးမယ်။ခံစားတဲ့ဘောသူ့ရဲ့လောကဒီတက်လို့ထဲတော့ခံစားတဲ့ဘောရွေးချယ်ပိုင်လို့မရှိဘူး။ကောင်းတာမှခံစားခြင်းမကောင်းတာမှခံစားခြင်းရွေးချယ်ပိုင်လို့ရှိဝေဒနာမှန်ခံစားတာ။ဒါဆိုသူ့မှာကကောင်းတာလေးခံစားခြင်းနဲ့မကောင်းတာလေးခံစားခြင်းပေါ့။ဘယ်လိုများတာလဲ။အာရုံရဲ့ဘောလေးကကောင်းလာတယ်ခံစားမယ်ကောင်းလာတယ်ခံစားမယ်အလယ်လက်လည်းခံစားမယ်ဝမ်းသာတယ်လည်းခံစားမယ်ဝမ်းနေတာလည်းခံစားမယ်အလယ်လက်လည်းခံစားမယ်ချမ်းသာတယ်လည်းခံစားမယ်ဆင်းရဲတာလည်းခံစားမယ်အလယ်လက်လည်းခံစားမယ်ဝိရဏရဲ့အလုတ်ကမှရွေးချယ်ပိုင်လို့မရှိဘူးအာယုံရဲ့သဘောတရားကိုခံစားရတာပြောပါရဲ့အာယုံရဲ့သဘောတရားကိုခံစားရတာပြောပါရဲ့အာယုံရဲ့သဘောတရားကိုခံစားရတာအဲဒါကြောင့်ဝိရဏစကားဆက်လာခံစားရတာအဲ့ဒါနဲ့ဒီဘက်ကတင်ညာနဲ့အာယုရဲ့သဘောကိုလိုက်မှတ်ရတာ။တင်ညာကလည်းအာယုရဲ့သဘောလိုက်ပြင်ပြရတာပဲ။အဲစစ်ဆိုတာလည်းအာယုရဲ့သဘောတရားကိုသိတာ။အဲနောက်ကမှဒါကတော့မကောင်းဘူး။ဒါကတော့မကောင်းလို့ဆိုတာပညာကပွဲချာ။ဘုသူ့ရဲ့ရှိကံတော့ကတော့တော်တော်လုံးဆိုကောင်းတာလည်းခံစားမှာပဲ။ကောင်းတာလည်းခံစားမှာပဲ။အလေလက်လည်းခံစားမှာပဲ။ခန္ဓာမှာကတော့ဒုက္ခလည်းပေါ်မှာပဲ။ဒုက္ခလည်းပေါ်မှာ။အေးငါဒုက္ခနဲ့နေနေတယ်ဖြစ်ရဘူး။ဒုက္ခလည်းပေါ်မှာပဲ။အဲဒုက္ခကြီးမပေါ်ပါနဲ့။တောင်းမှန်လို့လည်းမရတဲ့ตาสิหมดเลยเนี่ยแล้วขันธ์5ရှိရင်เวทนา5ရှိပြောပါရဲ့ขันธ์5ရှိရင်เวทนา5ပါแล้วจิตโลชิมุสาเนี่ยก้องหมู่เนญุธุราโหล้วมเลยเนี่ยแหละขันธ์5เนญุธุรุเนี่ยก็เวทนาเป็นเนญุธุนี่นอกไปเวทนาနှိမ့်ဆက်လို့ပဲတရားမှာဖြစ်တဲ့ကြောင့်ကိုယ်တဏ္ဏပေါ်တဲ့เวทนาကိုကိုယ်သိပြီဆိုရင်နှိမ့်ဆက်ခံရတဲ့ဒီမှာကင်းဝေးပါလိမ့်မယ်ဒါရောတန်တရာဆက်ဆက်ကဝေဒနာနှိမ့်ဆက်လို့တည်ခဲ့လို့ဒီဝေဒနာရဲ့သဘောတရားကိုဒီနေ့သိအောင်ဆိုးသားရတော့ဝေဒနာဆိုတာခံစားတဲ့သဘောပြောပါလေဝေဒနာဆိုတာခံစားတဲ့သဘောခံစားတဲ့သဘောလေးကရှုကံခန္ဓာမှန်ကြည့်လိုက်တာကရှုဉာဏ်အဲဒီတော့ခန္ဓာဘာပါရောဘောပြတဲ့သဘောလေးကရှုကံဘောပြမှန်ကြည့်လိုက်တာကရှုဉာဏ်ခံစားတဲ့သဘောလေးကရှုကံခန္ဓာမှန်ကြည့်လိုက်တာကရှုဉာဏ်မှတ်သားတဲ့သဘောလေးကမနာမန်ကြည့်လိုက်တာကပြုမြင်တဲ့သဘောလေးကပြုမြင်မှန်ကြည့်လိုက်တာကသိနေတဲ့သဘောလေးကအဲဒီဘက်ကရှစ်စိတ်ကိုနောက်စိတ်နဲ့သိနေတာကရှုဉာဏ်ရှုကံကိုမနက်လာရှုဉာဏ်ရှုကံပြည့်ပြည့်လို့ဗာတဲ့စာသိတဲ့ဉာဏ်ကမက္ခပ္ပသမားတော့ငါးပေါင်းကောင်လို့ယူရတဲ့တတ္တရာတွေလာပါအောင်မလားလာပါဘူးခိုင်ပြဲတဲ့ဆိုတဲ့တတ္တရာတွေလာပါအောင်မလားလာပါဘူးသိရင်ပြတ်တာလို့ဆိုတဲ့ဥစ္စရာတွေလာပါအောင်မလားလာပါဘူးဘယ်နဲ့ဘယ်နဲ့တော့တဏှာမင်းမလားတဏှာပြည့်ဉာဏ်လေးမသားနိုင်ဘူးလားခန္ဓာမဲ့တော့ဆရာကသူတို့ရသက်စာသိတာပါသူတို့ရသက်စာသူတို့ရချက်ရင်းရမြင်ရလားလျောတာဆံမှန်ချက်ရေးချက်ဘောကနေတာဒီနာဘောတိုက်ပါလားနော်ဘာရေနှောင်းကဆိုဒီနာဘလို့သိလို့သိရင်ပြာချက်ဟဲ့ပါတာတာလေးချင်းရတာဘုရားဒီမိနေတီတီအားလုံးဒီလိုအတိတ်တိုင်းစဟောပါတာကဘယ်မှာဂျုံပြန်နေလဲကဲတော့ပြီနော်ကဲဆက်လက်ပြီးတော့ဒီအသိဉာဏ်ကိုဆက်လက်ကျူလာပွားများအားလုံးနားလဲနားသိလဲသိကျင့်လဲကျင့်သုံးတာဆက်လက်ကျူလာပွားများအားလုံးကြပါလို့တိုက်တွန်းနေကြံနဲ့သင်္နန်းတောင်းနေမှာသွားကြပါစို့အလုံးကိုကျမ်းပါတဲ့စိတ်ချမ်းသာခြင်းအရိယာမလုံးအိမ်ကြီးနဲ့ပန်းရှင်နဲ့ပြည့်စုံပြီးသူတော်ကောင်းရဟန္တာအရိယာစီကြီးဖြစ်နိုင်ကြပါစေ။